မယ်อแท้ละเลยอย่าสู้กันหยุดบะพะอ้อมมาเถอะพะทีนี้เรามาผิดตัวละมาอ้อมมาเลยครับยะบาติวิทษาตินังไทภะมัณฑากะฑันวิยายันนาติติวิทันขอรังเตเตนสัพพิปะริตยา အာနခ်တောမီးသပထာသပာသပပါနီနသပါသောပီနီဝာရေသည်။ဖိတတောပနှာဟဝေရိုပါခဲ့ဟမမ်တာမတ်တာအရာပထေရီမစမျာပု်တေဟီမးမတ်တမတ်နကနာကောမခဲ့ရီစာအာပတခဲ့ဟီမမတာမတနပြီပါတခဲရီ်မှ့။ ສະໜຸບະເຫີມີເມດັນເມດັນບໍຫຸບະເຫີມີມາມັນອະປາດະກໍເຫັ່ງດີມາມາເຫັ່ງດີວິປາດະກໍມາມັນສະຣຸບະໂຣເຫັ່ງດີມາມາເຫັ່ງດີບໍຫຸບະໂຣດັມເບັນຕັນດາຕະເບປານານຕະເບພູດາຊະເທວະລາຕະເບປັດດະຣານີປັດຕັນດູມາກິນຊີປາບະມາຄະມາ အပမနောဘုဒ္ဓေါအပမနောဓမ္မောအပမနောသံဃောပမနာဝန္တာနိတရိတ္တဘာနိအဟိဝိစီဃာတတပတိဩနနာပိတရဘုမုတိကံတတမေရခာကတမေပတိပရိတံပတိကမန္တုဘူတာနိသောဟံနမောဘဂဝတော นะโมตัตตานังตัมมาตังพุทธานังขันธะตุฏฐังนิจฐิฏังนะบาลีนะบาลีภัทรวงศ์လေးပေါ့အဲတော့ဒီမင်္ဂလာတုတ်ကတော့မင်္ဂလာ38ပြားမင်္ဂလာတရားတော်တွေကိုခေါ်တာဖြစ်တဲ့အတော့ကြောင့်မို့လို့သူ့ကိုမင်္ဂလာ3လို့ခေါ်တာပေါ့เนาะရတနာတုတ်ကကြတော့ရတနာ3ပါးရဲ့ဂုံရီတွေကိုခေါ်တာဖြစ်တဲ့အတော့ကြောင့်မို့လို့ ရှရဏသုတ်လို့ခေါ်တယ်မေတ္တာတုတ်ကြရောမေတ္တာတရားရဲ့အက <c oughs> ျိုး၄ကိုခေါ်တာဖြစ်တဲ့အတွက်ကြောင့်မို့လို့မေတ္တာတုတ်လို့ခေါ်တာပေါ့ဒါဒီခန္ဓာတုတ်ကြတော့နော်မနေ့ကဆရာမတရားဝေးတာဗောပြင်များဒီခန္ဓာတုတ်မှာဒီတုတ်တန်နဲ့မှာဒီတုတ်ထဲမှာလည်းပဲခန္ဓာတရာမပါဘဲနဲ့ဘာမလို့ခန္ဓာတုတ်လို့ခေါ်တာပါလဲခင်ဗျာနော်ဆိုတော့ဒီဝိနည်း ပိဋကဝိနည်း၅ကျမ်းပေါ့ဘုရားဟောတဲ့ဝိနည်း၅ကျမ်းထဲမှာသုလဝဝဂခန္ဍကဆိုတာပါတယ်။မာဝဂခန္ဍကတို့သုလဝဝဂခန္ဍကတို့ပါတာပေါ့။အဲ့ဒီထဲမှာသူကသုလဝဒီခဏသုတ်ကိုဆက်ဆိုဘုရားအဲ့ဒီသုလဝဝဂခန္ဍကမှာဟောတာ။သုလဝဝဂခန္ဍကမှာဟောတဲ့သုတ်ဖြစ်တဲ့အတွေ့အကြုံဘုလို့။နော်။အဲသုလဝဝဂခန္ဍကမှာဟောတဲ့သုတ်ဖြစ်လို့တနည်းအားဖြင့်ခဏကတွေမှာ ပါရတုတ်ဖြစ်တ <c oughs> <c oughs> ဲ့အတွက်က <c oughs> ြောင့်မို့လို့ခန္ဓာ3ဆိုပြီးတော့အဲဒီလိုနာမည်ပေးထားတာဗောနော်ခန္ဓာ3ဆိုပြီးတော့ခေါ်တာဗောဒါမှသည်နခန္ဓာ3မှာမှတ်ထားဖို့ကဒီတန်တဲ့နှခါရာသည်သူကအမွန်ဘုရားဟောမှုတိဘူးအဲဒီဘက်က3 4 5ခါရာ3 4 5ခါရာသည်မေတ္တာပို့တဲ့ဘုရားဟောအစဗော3ဟာဘုရားဟောစခေါ်တာဗော 3 4 5ခါရတိမေတ္တာပို့တဲ့ခါရအဲမေတ္တာပို့တဲ့နေရာမှာလဲပဲ3နဲ့4သည်ဩဓိတ္တနော်ဩဓိတ္တမေတ္တာပို့ရအခရာဩဓာတွေလုံးဒီတာယေတ္တမိတ္တူပို့လေဩဓိရံတိခါရအဲကမေတ္တာပို့တခုเนี่ย အတတ်မှတ်ဖယ်နေအကုန်လုံးကိုခြုံငုံပြီးတော့ပို့တာအနောဒိသမေတ္တာပို့ပေါ့ခရီးကဒီခန္ဓာသုတ်ကိုရွတ်တဲ့เนาะပုဂ္ဂိုလ်ရဲ့စိတ်တန်တံမှာပို့ဒီအောဒိတာမေတ္တာနော်အနောဒိတာမေတ္တာနှစ်ခုလုံးကိုသူကကိန်းစေချင်တာပေါ့ရည်ညွှန်းတဲ့မေတ္တာမြည်ညွှန်းတဲ့မေတ္တာအဲမေတ္တာနှစ်ပန်းလုံးကိန်းပြီးတော့မှဒီသုတ်ကိုအဲရွတ်စေချင်တာပေါ့ဒီလိုစိတ်နဲ့အဲတော့အောဒိတာမေတ္တာပို့တဲ့ဂါရနှစ်ခုမှလည်းပဲဒီအပေါ်ဂါရလေးပေါ့နော် မပကသကာအသနာအခခပကသခကမနကလေမြုနမင်လေမြုးပောနကမင်လေးမျုးရ်သုရ်မြသ်လစတ်ပပကမ်သု်အတ်ပေ်အုလု်သပနကမ်သုန်လ်ပေ်ကု်စာပတနကမ်သုက်လ်တပေ်အုလု်ကောကကမသ်မတပေကုု် အဲအဲ့ဒီငကားမင်းလေးမျိုးနဲ့သူနဲ့အမျိုးဆက်တူတဲ့မိုးအကုန်လုံးကိုသူကမြေတံကျမ်းပါပါးစီချမ်းသာပါစီမိတ်ဆွေဖွဲ့ပါတယ်။နော်အာဒိတမြေတံပို့တယ်။အဲဒီဘက်ကနံပါတ်ဒုတိယမြောက်ဒီနံပါတ်၄ခါရာကျတော့သူကမိုးငကားရင်မကဘူး။ဂျန်တဲ့တတဝါတွေကိုလည်းပဲသူကနော်ပိုင်းခြားပြီးတော့အာဒိတမြေတံထပ်ပို့တယ်။အပါဒကေဟိ။ဟောခြေတော့မရှိပဲနဲ့တွားနေတဲ့တတဝါတွေ။ဟောထိပါဒကေဟိ။ ၆၂နှောင်းချောင်းရှိတဲ့လူ납ဗျမာအဲကျက်ငတ်အဲဒါလေဒီပုံကိုယ်၄၂နှောင်းနဲ့သွားတဲ့ပုံကိုယ်စရုပ်ပရိဟိ၆၂နှောင်းနဲ့သွားတဲ့ဆင်မြင်းခွေးကျွဲ့နွားဤတတဝါ၄ဘဟုပရိ၆၂အများရှိတဲ့နာဖင်းချင်းများအင်းမြောင်းအဲစသည်ဖြင့်ပင့်ကိုအဲ့ဒီပုံကိုယ်၄အဲ့ဒီပုံကိုယ်အကုန်လုံး ਨੇ မိတ်ဆွေဖွဲ့ပါတယ်အဲသင်တို့အာလုံးကျမ်းပါပါစေမြေတန်ကျမ်းပါပါစေချမ်းသာပါစေဆိုပြီးတော့ ตัวฉันตาจ้ํามาฉันตาสิโหล่ได้สิ่งเนี่ยไตยมิตรตาปูล่ะเนี่ยดาตัวเอาปัวมวยนก้าดิ E กုံလုံးทีโลริยะการาจ้ะรอจันแน่ตัตตะวาริโหเนี่ยตัวอเญโญสาคว่ช่าไปแล้วมิตรตาปูดิดาออริตามิตรตา2การาดิ่นัมเบอร์5อนอริตามิตรตาดิ่นัมเบอร์5การาป้อน่ะตัวซอรี่หมอหูหมอมาวะโหลเนาะออริตามิตรตา2เบดิ3การาคุณน่ะบอกดามาวะ3และ4และ5ไอ้3กลุ่มลงอ่ะออริตามิตรตา2เบนอริตาไม่ถูกดิ တနီန်လကသော်မကသသ်သသသ်သတ်တ်အက်သသတက်သ်ကတ်သကနခမကာကသ်သကရ်အရ်ပခ်သမတ်သသကကာလက်သ်သပ်သ်သက််သ်ခကကသသာခသာသ်သသ်ကခသပ်မ်ပါ်။ ဒီနံပါတ်၅ခါရလေးအကြောတော့မာဟိန်တိတောင်းပန်တောင်းပန်ချင်တဲ့မေတ္တာပို့တာနော်တောင်းပန်တဲ့ငါ့ကိုမငင်းဆဲပါစေနဲ့ဆိုရဲနောက်ခုနကဒီနံပါတ်၄မှာပြောခဲ့တဲ့ပုံကိုယ်၆၆ပြည့်ွဲသွားတဲ့တတ္တဝါ၄၆၆နဲ့သွားတဲ့တတ္တဝါ၄၄၆နဲ့၆အမြတ်ဟောတဲ့တတ္တဝါ၄ဒီတတ္တဝါ၄အကုန်လုံးငါ့ကိုမငင်းဆဲပါစေနဲ့ငါ့ကိုမငင်းဆဲပါတင်ဆိုရဲဟောသွားမေတ္တာဆိတ်လေးနဲ့တောင်းပန်ချင်လေးနဲ့မေတ္တာပို့တာပေါ့ အတော့တောင်းပန်ကြလေးနဲ့မေတ္တာပို့တာဒါဆိုရင်အဋ္ဒိတာမေတ္တာ၃ခါတာเนาะတခါတာနဲ့တခါတာမေတ္တာပို့တဲ့တတ္တဝါချင်းเนาะဒီလေးနဲ့ငါကတော့မေတ္တာပို့တဲ့တတ္တဝါချင်းတူတယ်ဒါပေမဲ့လို့မေတ္တာပို့ပုံချင်းမတူဘူးပေါ့ဒီနံပါတ်လေးကကျမ်းပါပါလေးချမ်းသာပါလေးဖြាយရမေတ္တာပို့တယ်။ဒီနံပါတ်၅ကတော့မာဟင်တိတောင်းပန်ကြလေးနဲ့တောင်းပန်နဲ့ပုံစံလေးနဲ့မေတ္တာပို့တာအဲတော့ဒီနံပါတ်၆ အေးနံပါတ်6ကတော့သူကအနောတိတမေတ္တာညဒီမာဟုတ်။အောတိတမေတ္တာအသုံးခါတာ။ထ้ายゃနာဘေတတဝါဆိုပြီးတော့ထ้ายゃရှင်းညွှန်းပြီးတော့ပို့တာပေါ့။အနောတိတမေတ္တာကြတော့ဒီဘက်က6ခါတာပေါ့။တတဝသဗေဘတ္ထာဏိပတ္တန်တို့တတဝမှန်တယ်မြတ်အကောင်းကြီးပဲတွေးကြုံခံစားရပါလေ။မာကင်စီပါပမာကမှာဘေတတဝမှာအဆူဒုက္ခတွေမကြုံတွေ့ရပါစေနဲ့။ဒါကြတော့တတဝအလုံးကို သာဝေတ္တာဆိုပြီးတော့เนาะတတဝအလုံးကိုခြုံငုံပြီးတော့มาအမဲဘယ်တတဝရရလို့မရေညွှန်းတော့ပဲねအကုန်လုံးကိုအဲထိုင်ရအနောဒိသမေတ္တာပို့တာဒါဆိုရင်မေတ္တာပို့တဲ့ဃာရာ၄ဃာရာပါတယ်เนาะအောဒိတာ၃ဃာရာအနောဒိတာ၁ဃာရာအဲ၄ဃာရာဒါဆိုအဲ့ဒီ၄ဃာရာเนี่ยသူကမေတ္တာတရားเนี่ยသူကအန္နရရေကိုကာဝယ်ပြီးပါဘီအဲဒီမှာမှာသူကပို့ပြီးတော့เนาะဒီမေတ္တာเนี่ย အနယ်ကိုကောက်ရတာထပ်ပို့ပြီးတော့သူอ่ะเนาะဟုတ်ပြောမှာတော့အခုဒီခန္ဓာသုံးပရိဒောပို့ပြီးတော့အစွမ်းချက်တော့။စွမ်းချက်တောင်းဆိုတာရှေ့မှာပြောခဲ့တယ်ဒိဗ္ဗမန္တာကတံဝိယသူကနတ်မန္တနဲ့ဆေးဝါးနဲ့တူရဲတဲ့။ဘယ်အချက်ယောက်နတ်မန္တနဲ့ဆေးဝါးနဲ့တူရဲဆိုတာကဘယ်အချက်ယောက်အခုဒီမှာဒီမြတ်တပိုး၄ခါရာလေးနဲ့အာနတ်မန္တနဲ့ဆေးဝါးမဖြစ်သေးဘူး။နတ်မန္တနဲ့ဆေးဝါးဆိုတာဘာလဲဆိုရင်အခုဒီနံပါတ်1လာတာ အဘမှာနောဗုဒ္ဓောအဒီနံပါတ်9ခါရလေးအဲ့ဒါကနတ်မန္တနဲ့နစေဝနဲ့တူတဲ့အကာအွယ်ပြူတာ။နော်ဘုရားတရားတန်ခါရတနာ၃ပါးရဲ့ခုံကိုနှလုံးသွင်းဆင်ခြင်ပြီးတော့မှဒီတို့ကိုထပ်ပြီးတော့ရွတ်ပါတဲ့။နော်အဟိဝေရှိကတတ္တပတိအုံဏနာပိတတ္တဘုမုတိကပမာဏဝန္တာနိတရိတ္တပနိအဲ့ဒါတွေကနော်ဒီအဲ့ဒီခါရလေးကမှဒီနံပါတ်9ခါရလေးကတကဲဒိဗ္ဗမန္တာကတံဝုရပါပဲ။ နမန္တနစေဝနဲ့တ <c oughs> ူတဲခါသူကမေတ္တာတရားနဲ့တမကဘူးဒီတော့ပြိတ္တောပို့ပြီးတော့အစွမ်းထက်တက္ကနာ၃ဘယ့ကိုနဲ့ထပ်ပြီးတော့ဟိုထုံ့နှွှန်းလိုက်တာပေါ့နော်သူကအထာလေးအိပယ်လေးရတော့အဲဒီမွေကင်းအဆာရှိတဲ့နော်မွေကင်းအဆာရှိတဲ့ကိလေသာရှိတဲ့တတဝါးနေနာမင်းတို့ကကိလေသာရှိတဲ့ကောင်းနေပေါ့အဲငါတို့ကကြတော့ငါတို့ကကိလေသာกินပြီးတဲ့ဘုရားတရားတန်ခါရတနာ၃ဘယ့ကို အဲအမြဲမပြတ်စึกကပ်ကို့ခွံနေတာဒီခုံရည်ကြီးမှတဲ့ယန္တနာ၃ပါးရဲ့ယန္တနာ၃ပါးရဲ့အ ాను ဘောကြောင့်သင်တို့လိုခုံရင်နေတဲ့တတ္တဝါတွေအားတို့ကိုမမြင်စေပါနဲ့မနှိမ့်ဆက်ပါနဲ့သင်တို့လည်းပဲကြမ်းမှချမ်းသာပါလေဆိုပြီးတော့ဒီနံပါတ်9ခွန်းနဲ့ခါတာလေးကဂျာတော့သူကနော်မေတ္တာရှိဈေးခါတာမှာမေတ္တာပဲရှိတယ်ခါဒီမေတ္တာနဲ့သာမကပဲနဲ့ဒီပိဋကပိုလ်ပြီးတော့အဆွမ်းထောင်းဒိဗဗမန္တနမ္မန္တနစေဝအစစ်ဖြစ်သွားအောင်လို့ပိယရဲ့ အနုဘောကိုပို့ပြီးတော့ဟိုမြင့်တင်လိုက်တာယကနာ၃ပါးရဲ့ခုံရင်နဲ့အဲတော့ဒီပရိဒိကိုယူမယ်ရွတ်မယ်ဆိုရင်ဟိုကမက်တာလဲထားမက်တာလဲထားမယ်ပြင်ယကနာ၃ပါးရဲ့ခုံကိုလဲအာယုံပြုတ်ပြီးတော့မှာဒီပရိဒိကိုရွတ်မယ်ဆိုရင်အဲဒါပို့ပြီးတော့အစွမ်းထက်တယ်ပေါ့ဒါအခုနကပြောလိုပေါ့အမြဲတမ်းတလေးဆံတွေကိုညှင်းစေနေပြီးတော့အဲဒီအခုမှလက်တလုံးဟိုအခက်ခဲကြုံมาထားပြီးတော့ရွတ်တဲ့အဲပုံအယွတ်မျိုးတွေကတော့အဲအကျင်နဲ့အယွတ်ထပ်ပြီးတော့အယွတ်နဲ့ အဲ့တော့အပြောင်းနဲ့အလုံးနဲ့ထပ်လို့မရဘူးဆိုရင်တစ္စာမထိုက်တော့ဘူးပေါ့တစ္စာမထိုက်ဘူးဆိုရင်အကျိုးတွေကလည်းပဲကြီးဖို့မလွယ်တော့ဘူးပေါ့အဲကြောင့်ဒီနံပါတ်9ခါရလေး ਨੇ ထပ်ပြီးတော့ထုံထွှမ်းလိုက်တဲ့အခါကျတော့ဝိရကပို့ပြီးတော့အစွမ်းတက်တိမြင်သွားတယ်။အဲမြင်သွားတဲ့အခါကျတော့မကသူကကတာမေရခာဒီနောက်ဆုံးနံပါတ်8ခါရလေးเนาะကတာမေရခာကတာမေပရိဒ္ဒံပရိကမန္တုဘူဒာနိဆိုတာ အဲခုပြောတဲ့မေတ္တာတရားတွေရ ైన ာ၃ပါးရဲ့ခုံကျေးဇူးတွေနဲ့ငါကိုယ်ဘူကိုအကာအွယ်လှုပ်ပြီးသွားပြီ။အမှားအဆောင်ရှောက်တွေရှိသွားပြီးအယန္တရားတွေအကုန်ရှိသွားပြီးငါ့ကိုအန်ရပြီးမှတတ္တဝါတွေမင်းတို့နော်အဝေးကိုသာရှောင်ရှားကြတော့ဒုက္ခမရောက်ချင်။အဲပို့ပြီးတော့မှ तू ကအဲ့ဒီအကာအကွယ်ပို့ပြီးတော့ခိုင်မြဲသွားအောင်နောက်ဆုံးချုပ်နောက်ဆုံးပိတ်အနေနဲ့အဲတဏှိယာဖြင့်ပြောမယ်ဆိုရင်ပို့ပြီးတော့ပြဋိဒရားအစွမ်းထက်တတ်တတ်ပို့ပြီးတော့ထက်သွားအောင်နော် သောဟံနမောဗဂဝတ်တော်နမောတတ္တန္တံသမ္မာတံဗုဒ္ဓานံဆိုပြီးတော့เนาะရှေးရှေးပွင့်တော်မူပြီးတဲ့ခရီးရှင်တွေရောဝိပ္ပတေအစားရှိတဲ့နောက်ခရီးခွန်တ်စုရောအကုန်လုံးရှ िख ိုးပြီးတော့မှပဏာမမင်္ဂလာလေးနဲ့သူကเนาะနှီးကုန်းချုပ်လိုက်တာဟောဒါဆိုရင်ယတနာ၃ပါးရဲ့ခုံလေးဒီမှာပါတယ်မေတ္တာတရားလေးလည်းအာဒီတာမေတ္တာအနာဒီတာမေတ္တာလေးလည်းအကုန်လုံးပါတယ်ပြီးတဲ့အခါမှာသောဟံနမောဗဂဝတ်တော်နမောတတ္တန္တံသမ္မာတံဗုဒ္ဓานံဆိုတဲ့ အဲဒီနောက်ဆုံးပဏာမမင်္ဂလာเนาะအကာဘွယ်ပို့ပြီးတော့ခိုင်ရဲဝအောင်အတနည်းဖြင့်ပို့ပြီးတော့ပေးအစွမ်းထပ်သွားအောင်ဖယားလေးပဲရှ िख ိုးလိုက်တယ်ရှ िख ိုးတာမှာဖယားအဆူဆူကိုအကုန်ရှ िख ိုးလိုက်တာပို့ဒါဆိုရင်အဲဒီပရိဟံအဲ့လိုပုံစံမျိုးနဲ့เนาะမေတ္တာတရား၄လေးအဲ့လိုပုံစံမျိုးနဲ့ရွတ်မယ်ဆိုရင်ဇန္နာဒေတိဝိတံခေါ်တယ်เนาะပြင်းထန်တဲ့အစိမ့်ဆိုတာအစိတ်တင်မကဟုတည်သိစာပြီပရိဒတ်ရာနဲ့အစိမ့်မှာကျွင်းနေဘေးအနေရဲ့အမျိုးမျိုးကိုလည်းပဲ ကာကွယ်နိုင်တယ်ပယ်ဖြောက်နိုင်တယ်ဟိုတားလေးကအဲဒါခန္ဓာတုပ်ရဲ့အိပ်ပဲအနှိချုပ်လေးပြွားပြီပေါ့နော်ဒီလောက်ဆိုရင်ဒီခန္ဓာတုပ်ကိုဘယ်လိုစိတ်ထားမျိုးနဲ့ရွှတ်မလဲဆိုတာနားလေးလောက်ပြီပေါ့အဲ့တော့ယုံမပုတ်ဖို့ကလည်းပဲဆိုရွှတ်ခဏီမှဒီလိုစိတ်ထားမျိုးထားမှာမဟုတ်ဘူးပေါ့နော်အမြဲတမ်းဒီလိုစိတ်ထားမျိုးဖြစ်အောင်လို့ကိုကလေ့ကျင့်လုပ်ပြီးတော့နော်နေရမှာပေါ့အဲ့ဒါဆိုရင်နောက်တပ်တို့တဲ့မောရာတုပ် အေမောရတုတဲ့မောရတုဒီတစ်ခေါက်မုံဃာရာလေးကိုအရင်ဖတ်ပြမယ်။ပူရင်တန်နော်ဒါပတ်တတ်တော့ပါဘူး။ပူရင်တန်ဗောဓိတန်ပါရိနေဘတန်မောရယောနီယံခြေနတန်ဝိဟိတာရခံမဟာတတန်ဝနိစရာသီရတန်ဟောဝါယမအန္တနော်လုံးလာပြူတာဝါယမန္တမဟုတ်။သီရတန် ဝယမန္တပိဝယမန္တမာအပူရာဆိုတော့ဝယမန္တစိရတံဝယမန္တပိတစ်ဆက်တည်းဖြစ်ပေါ့နေဝတ္တခိမ့်တုခဏိတုံခဏိတုံမဟုတ်တော့ဟိုနာကြီးမှာဟာထိုးနဲ့စင်လာတဲ့အတွက်အဲ့နာကြီးဒီအတ္တံမူလအတ္တံပတ်တံပေါ့တဏှာတို့တဏှာတို့ဘာလို့လို့ပေါ့ဟိုဖတ်အန္တာတဏှာဆိုပြီးဖတ်တာအမှရှိတယ်ခဲအတိရဆိုတဏှာပေါ့ဒီမှလည်းခဏိတုံ ငေဝသက်ခိတုဂန္နိတုံဗြဟ္မမန္တတိအပတ္တခြားရာကောဟမဗြဟ္မမန္တတိအခါတံပရိတံတံဗနာမဟိအဖာရခတ်တယ်ဆိုရင်လည်းတေးသေးတဲ့အတန်ထဲပဲဖတ်ပေါ့ဗျာမနော်ဗျာမမန္တတိအခါတံပါဠိတဆစ်တဲ့ဆိုရင်တော့ဗြဟ္မမန္တတိအခါတံကျတဲ့လောကမှာပြန်ပြောမင်းနဲ့ပြေးကြမှာဆရာဘုရား ပူရိတံဗောဓိတံပါရေနိဗ္ဗတံမောရယောနီယံခြေနတဝေဟိတာရက္ခံမဟာတတံဝနိဇရာစိရတံသရရမဖယဝနိဇရာစိရတံဝယမန္တာပိနေဝသက္ခိန္တုကန္တိတုံဗာမနတံတံတိအခါတံပရိတံတံဗနာမဟိ ကိုပါလေအဲ့လိုဖတ်တာခက်ခဲတယ်ဆိုရင်တော့တိတ်တိတ်တင်အတန်းနဲ့သင်ပုံကြီးတန်းနဲ့ဖတ်ပေါ့ဗျာမမန္တန်တိအခတံတိုင်းပါဒါလေးကိုနည်းနည်းလေးအနယ်လေးကြောင်းကြည့်လိုက်အောင်ခေဥသူရောကောင်တို့နော်ဒီအတိုင်းစပါပေါ့ခေဥသူရောကောင်တို့ဗောဓိတံပါရီသဗ္ဗညုတဉ္ဇယေ သဗ္ဗညုတဉာဏ်ရရရန်အထောက်အကူပါရမီအဆောက်အအုံတို့ကိုသဗ္ဗညုတဉာဏ်ရဖို့အတွက်ပါရမီဖြည့်ကျင်နေတဲ့အခြင်းကိုဗောဓိတံပါရာတဲ့ဗောဓိတံပါရေသဗ္ဗညုတဉာဏ်ရရန်အထောက်အကူပါရမီအဆောက်အအုံတို့ကိုပူရင်တံဖြည့်ကျင်စေပူတော်မူသောမောရယောနီယံမောရဆိုတာကဥထောင်းယောနီဆိုတာကအမျိုးဆက်ပေါ့မောရယောနီယံ ဥဒေါမျိုးဇာณะဥဒေါမျိုးဇာ၌ नैब्भ တံဖြစ်တော်မူသောရေနပရိဒေနရေနအကျင်မောရတုံပရိဒောဖြင့်တန်ဝိဟိတတန်ဝိဟိတအရခာယနော်တန်ဝိဟိတဆိုတာကကောင်းစွာစီရင်တာအရရထဆိုတာကအဆောင်အယောင်အဲကြောင့်တန်ဝိဟိတရခံကောင်းစွာစီရင်အတော ဆောင်လျှောက်ချင်းရှိသောမောရတုံပရိတော်နဲ့ပုဂ္ဂိုလ်ကိုအဲမောရတုံပရိတော်ကိုရုပ်ပြီးတော့ကကွယ်ဆောင်လျှောက်ထားရတဲ့မဟာတတ္တံဖရာလောင်ဦးထောင်းမင်းကိုဝနိစရာဝနဆိုတာကတောဆရာဆိုတာကတောထဲမှာလှည့်လည်နေလေလို့တောထဲမှာလှည့်လည်နေတာဆိုတာမောက်ဆိုးပေါ့ဝနိစရာခေါနစသောတောင်းမောက်ဆိုးတို့သည်ဟောတောင်းတောင်းမောက်ဆိုးခေါနစတဲ့ တဆတ်တဆတ်ကိုနှစ်ပေါင်း1000အဲဒါဆိုနှစ်900ပေါ့ဝဏိသရခေါနဆတ်တော့တောမုပ်ဆိုလို့ဒီစိရတန်နှစ်ပေါင်း900ရေမြင့်ကြောင်းဝါယမန္တ္တိဖမ်းမိဖို့ယကြိုးစားကြပါကုန်တော်လဲခံနှိတုံလရဖမ်းယူခြင်းကနေဝတက်ခိန်တို့မတတ်နိုင်ကြဂုံဝါမဆွနိုင်ကြဂုံ ဗြဟ္မာမန္တန်တိဗျမမန္တန်ဟူ၍ဘွာထုမြတ်သောမန္တန်ဟူ၍အခါတံရှင်တော်ဘုရားရှင်မုံဟောကြတော်မူအပ်သောတံပရိတံထိုမောရတောပရိတောကိုဟေအိုသူတော်ကောင်းတို့မယံငါတို့သည်ဗနမပီဖြင့်ပြတားရောပွားတရစေကြပါကုန်စို့နော်အနယ်လေးပေါ့အနယ်လေးက ဒီပဋ္ဌောင်လေးပြောမယ်ဆိုရင်โกรณฑัญ <body> ตันบาริเนี่ยตัปปัญญุตญาณยาผู้ด้วยบารมีတော်တွေကိုဖြည့်ခြင်းซีบูနေละเนาะဖြည့်ခြင်းซีบูနေละเนิบัตตันมอราโยนิยันเนี่ยอุรังမျိုး၌ဖြစ်နေละเนาะอุรังမျိုး၌ဖြစ်ละฌေนะตันวิหิตารักข์นั้นมอราทัพปรเดอร์ဖြင့်ก้องสว่าสียินอัตตอสร้างช่องชินสีตัวว่ามอราทัพปรเดอร์ကို မောရသောပြိတ္တောဖြင့်ကိုကိုကိုကာကွယ်ဆောင်ရှောက်ထားသောမဟာတတ္တန်နဲ့ဖရာလောင်းဦးရောင်းမင်းကိုဒီဘဝသုံးချက်ပေါ်ဒီဘဝသုံးချက်ကဒါဝိဒေသနာပဲမဟာတတ္တန်ဖရာလောင်းဦးရောင်းမင်းကိုပဲအဲအဖရာလောင်းဦးရောင်းမင်းရဲ့ဝိဒေသနာပါလေဟောသူကဗောဓဏဘောဓိတန်ပါလေတပ်ပညုတညာရဖို့အတွက်ပါရမီတော်တွေဖြည့်ကျင့်နေတဲ့အချိန်ကာလနေဘတန်မောရယောနီယံဦးရောင်းမျိုး၌ဖြစ်နေတဲ့အချိန်ကာလ ရှိနတဝိဟိတရခံအမြဲတည်းမောရတုတ်ကိုရွတ်ဖတ်ပူဇော်နေတဲ့အချိန်ကာလအဲအဲ့ဒီကာလအဲ့ဒီအခါသုံးက္ကမှာဖြစ်တဲ့ဘုရားလောင်းကိုယ်တည်းဝနေဆရာတောမုတ်ဆိုးတွေကတောမုတ်ဆိုး80တောမုတ်ဆိုး80ကို1000ဆက်တော့လူသတ္တန်နော်80တောမုတ်ဆိုးတို့သည်တည်းစိရတန်ဝါယမန္တာပိနှစ်ပေါင်း800ရှစ်မြင့်ကြာအောင်ဖန်းဖို့ ဖမ်းပြီးဖမ်းရဖို့အတွက်ကြိုးစားကြပါတော့လေဗျဲ့နေဝတ်တက်ခိန်တို့ခဏိတုံနဲ့လက်ရဖမ်းဖို့အတွက်တို့မဆွန့်နိုင်ကြဘူးတဲ့ဗြဟ္မမန္တန်တိအခါတံပရိတန်တံဗနာမေတဲ့အဲဒါကြောင့်မို့လို့အဲ့လိုဖမ်းဖို့ဟိုနှစ်ပေါင်း900ရှည်မြင့်ကြအောင်เนาะဖမ်းဖို့ဖမ်းပြီးဖို့ရမဆွန့်နိုင်တဲ့ဦးတို့မင်းအမြဲတမ်းရုတ်ခတ်နေတဲ့ဒီမန္တန်ကိုတဲ့ဗြဟ္မမန္တန်တိအခါတံ ဗျာမမန္တန်တနည်းအားဖြင့်ထူးမြတ်တဲ့မန္တန်လို့ဖះရှင်များတဲ့မိန့်ကြတော့မူကြပြီးချီးမွမ်းတော်မူကြပြီတဲ့ပရိတန်တန်ဘာနာမဟေတဲ့အဲ့ဒီမောရသူပရိတောကိုငါတို့ယခုရုပ်ဘွားတရတဲ့ကြပါကုန်ဆူတဲ့ဒါလေးကတော့ဖះဟောမဟုတ်သေးဘူးပေါ့အံမောရသူရဲ့ဟိုအကြူတရားလေးပေါ့မောရသူကိုရုပ်ဖို့အတွက်ကအမွန်လေးပေါ့ဒါဒီမှာဟိုမြတ်စွာဘုရား အမြတ်တော်ခရပါရမီဖြည့်စင်ကာလအပါရမီဖြည့်စင်ကာလဆိုတာလည်းပဲသူကဟိုကြည့်မလို့ပါရမီတန်တရာဆိုတာကသူကအရှိကြီးလေနော်တန်တရာဆိုတာကအရှိကြီးဗောအရှိကြီးဖြစ်တဲ့အခါကျတော့ဟိုဘုရားလောင်းလည်းပဲဘုရားမဖြစ်သေးခင်မှာအမားတွေလုံမိတာတွေရှိတာပဲနော်အမားတွေလုံမိတဲ့အကုသိုလ်တွေပါတယ်ကျူးလွန်မိတာတွေရှိတာဗောပါရမီဖြည့်နေတဲ့အချိန်အဲ့တော့အဲ့လိုကျူးလွန်မိတဲ့အချိန်မှာ အာဂုဒုကံနေကြောင်းเนาะတနေ့အခုပြောမှာဆိုရင်အာဂုဒုကံကအကျိုးပေးဖို့အခွင့်တာတဲ့အချိန်မှာဝင်ပြီးတော့အကျိုးပေးလိုက်တဲ့အခါကျတော့ဖရဲအောင်လောင်းလဲပဲတလေးဆန်ဘဝရောက်သွားတာပဲเนาะဘယ်တလေးဆန်လဲဆိုရင်အခုဒီမှာဆိုရင်တော့မောရာဆိုတော့ပူတောင်းဘဝရောက်သွားတယ်တဲ့เนาะအာဂုဒုကံကသံဃာအတွင်းမှာအာဂုဒုကံကအကျိုးအခွင့်တာလို့ဝင်အကျိုးပေးလိုက်တာအဲဦးတောင်းဘဝရောက်သွားတယ်အဲဒါကြောင့်မဟုတ်လို့အဲဦးတောင်းဘဝ เจอกตัวได้เฉยมาดิพระล้านอูรามินสรเอาจันเนี่ยอูรามินดิแท้ดูอ่ะอสิ้นอ่ะอิเมดันปูไปแล้วหล่ะบาดแล้วสงโหชวยองอสิ้นชื่อเลยเปาะอสิ้นอ่ะเด็ดโหชวยองวินนี่ล่ะอ๋อชวยองวินได้อาการจ้ะรอไอ้พระล้านอูรามินอ่ะตุตุเฉยนี่โหดูติเลยเปาะเอใบโลติเลยสรโหตุโกตุตําโพท่าราเปาะเนาะงาเอดิชวยองตะวินๆเนี่ยงาเนี่ยดิอะยองอสิ้นจอก အော်ငါ့ကိုရံမူတဲ့လူကိုဟိုပေါ့လိုက်မယ်ပေါ့။ပေါ့တဲ့အတွက်ကြောင့်မဟုတ်လို့ငါလူတွေနဲ့နှင်းနှာနှာနေမယ်ဆိုရင်ငါဘေးရန်ရှိတယ်။ဒါကြောင့်မဟုတ်လို့ငါလူတွေနဲ့ဝေးတယ်ဟိုဟိမဝန္တာနော်တောထဲမှာသွားပြီးတော့နေမယ်ဆိုပြီးတော့အဲ့ဒါဘုရားလောင်းဥတော်မြတ်သူတကောင်နေပေါ့နော်။ဒါဟိမဝန္တာတောထဲမှာသွားပြီးတော့နေတာ။နော်ဒါသူသူအချိန်မျိုးသူအချိန်မျိုးသူទីလို့ပေါ့။နော်တန်ဖို့ရှိတဲ့ပုံကိုဆိုတော့ဒါကိုကူကူထိနေတဲ့ပုံပါပဲနော်။ တမိုးရှိတဲ့ပုံပေါ်ဆိုရင်သူများနေတယ်လို့မနေရဘူး။သူများနဲ့ရောရောပြီးတော့မနေတာ၊သူများတွားတယ်လို့၊သူများလှုပ်တယ်လို့မျိုးအဲမလုပ်ဘူးပေါ့။အဲလိုလုပ်လိုက်မှဆိုရင်အများနဲ့ရောရင်ကိုယ်တန်ဖို့ကြာဝမယ်ပုံနဲ့မျိုးပေါ့နော်။အဲတော့အဲလိုနေရင်အဲအဲလိုနေပြီးတော့မှအိမ်ဟိမဝန္တာတော်ထဲမှာ तू ကကြက်စားပြီးတော့ तू ကအဲမနဲ့မိုးလင်းပြီးအဲ့ရထားဟိုအဲ့ရထားလို့အစာချရတော့မယ်ဆိုရင်နေထွက်လာပြီးဆိုရင်အဲ့ဒီနေမင်းကိုကြည့်ပြီးတော့ तू က အဲအောက်မှာဃာရာပေါ်နေအောက်ကလာလိုက်အဲ့ဒီခါနာရုတ်တယ်ဥရတယန်ဆိုပြီးတော့အဲအဲ့ဒါဃာရာရုတ်ပြီးတော့သူကအစာရှာသွားတယ်အစာရှာသွားပြီးတော့စားတော့ဥတော့ညနေအဲအိတ်တန်းဝင်တော့မယ့်ဆိုရင်ပြန်လာပြီးတော့မှနေဝင်တဲ့နေမင်းကြီးကိုကြည့်ပြီးတော့အပိတယန်ဆိုပြီးတော့အဲခါရာရုတ်တယ်ဒါဟုတ်ပဲဗြဟ္မာမန္တန်နဲ့မြတ်တော်မန္တန်ဆိုပြီးတော့ပြရဒီလိုရတာပေါ့အနေတိုင်းနေ့တိုင်းကသူကအဲ့လိုမျိုးပဲသူကအစာရှာထွက်တယ်အဲတနေ့ကျတော့အဲ့မှာဗာရာဏသီ ဒီကမော်ဆိုးတယောက်ကအဲိတောထဲမှာလှည့်လည်နေတဲ့အဲိဦးရောင်းကြီးကိုဆွေအောင်ခရအောင်ဦးရောင်းမင်းကိုကြွားပြီးတော့တွေးတာအဲတွေးတဲ့အခါကျတော့ဟာအမဒန်ကလာပါကျက်တိရှိတဲ့ဦးရောင်းဆွေအောင်ဦးရောင်းကြီးပါလားဆိုပြီးတော့သူကအဲအိမ်ပြန်လာပြီးတဲ့အခါကျတော့အိမ်မှာရှိတဲ့သူ့ရဲ့သားသူ့ရဲ့သားကိုပြောပြလိုက်တာအေးငါဦးဒီတောထဲမှာဒီဆွေအောင်ဦးရောင်းမျိုးကိုဗဲနေမှာဟာတွေးနေတယ်ဆိုပြီးသေချာအရက်ဒေတာတွေပါပြောပြတော့သူ့သားလောက်တဲ့လူကလည်းပဲအဲအမှတ်ထားလိုက်တာပေါ့အမှတ်ထားပြီးတော့အဲပြောတဲ့မော်ဆိုးကြီးအချိန်ကျတော့နောက်သေးသွားတော့ဒီတဲ့အခါကျတော့သူ့သားမော်ဆိုးဖြစ်ပြီ အောခပခ်သတပ်သပတမရ်မာခသ်သ်ခပ်သသ်သအမ်အရ်တုကရသ်တ်သတ်မ်သတ်ခတော်သမာတက်အစတမ်သ်ရခ်သသခ်ခသ််သတာသ်ပ်ပသ်ပပကသက်ကစစ်။ နော်ဟိုပညာရှိတာနဲ့မရှိတာမဆိုင်ဘူးဗောဒါမောက်ဆိုးတွေနော်မောက်ဆိုးတွေကမိမှာတိမယ်ဆိုပြီးအဲ့မှာရှိသည်မြတ်မောက်ဆိုးတွေအကုန်နိုင်ငံမှာရှိတဲ့မောက်ဆိုးတွေအကုန်ခေါ်ပြီးတော့မွေးတဲ့အခါကျတော့အခုနောက်တော့ဟိုအဖေမောက်ဆိုးကြီးအဖေမောက်ဆိုးကြီးကနေပြီးတော့မှအဲရွှေဥလောင်းကြီးရဲ့သတင်းကိုကြားထားတဲ့မောက်ဆိုးလေးကဟိုင်းဒီကျွန်တော်ရဲ့အဖေမောက်ဆိုးကြီးကတော့ဒီနှမဦးနာတော့မှရွှေဥလောင်းကြီးကိုပုံရှိပါတယ်ဆိုပြီးတော့နေရာနဲ့အတိတ်ကြပြောတာပါလေပေါ်ဆိုပြီးတော့ဒါအဲ့လိုလျှောက်လိုက်တဲ့အခါကျတော့အဲတားဆိုရင်မင်း အဲ့ဒီကိုဒိုအပ်တဲ့အရာမှန်သမ냐အကောင်ယူပြီးတော့တွားတွားပြီးတော့ဒီဖေအူတောင်းကြီးကိုရအောင်ဖမ်းခဲ့တယ်ဆိုပြီးတော့လွတ်လိုက်တာအဲလွတ်လိုက်တဲ့အခါကျတော့သူမောက်ဆိုးလေးပဲသူလိုရတဲ့ဟာမှန်သမ냐အကောင်လုံးယူပြီးတော့မောက်ဆိုးရဲ့အတက်ပညာတွေအကောင်တုံးပြီးတော့မှအဲ့ဒီရွှေအူတောင်းကိုဖမ်းတယ်ကျော်ခွင်းကိုချက်ကျော်ခွင်းนี่ထောင်ဖမ်းတယ်ကျော်ခွင်းထောင်ဖမ်းလည်းပဲအဲ့ဒီကျော်ခွင်းလေးကိုဟိုနော်အူတောင်းကခြောက်ဝွင့်လေးကျော်ခွင်းနဲ့ညှိတယ်ဒါပေမဲ့ဘလို့မှမမိဘူးကျော်ခွင်းနဲ့တတ်ဆင်းလည်းမမိဘူးပေါ့ အဲ့လိုနဲ့တော့သူကခဏနှစ်တိတိကြွားသွားတယ်ဦးတော်ကဖန်းတယ်ခဏနှစ်တိတိကြွားသွားပြီဆိုတော့နောက်ကျတော့ဟိုကံလာတွေကြာပြီးတော့မှအဲ့ဒီမဟုတ်ဆိုတာနောက်ဆုံးဟိုတေးသွားတယ်ဗောတေးသွားပြီးတော့အဲ့ဒီဦးတော်ကတော့မမိသွားဘူးအဲ့ဦးတော်ကမမိတဲ့အခါကျတော့ခုနတော့ကမိဘရားကြီးလည်းပဲဒီဦးတော်ရဲ့တရားကိုမနာတဲ့အခါကျတော့သူ့စိတ်ထဲမှာစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ပြီးတော့ပေးတယ်ဗောကံကုန်တယ်ဗောမိဘရားဆိုတော့အဲ့တော့မိဘရားကြီးကံကုန်တဲ့အခါကျတော့ အခုဘရင်ရဇမရဘရင်ရငမေဘရားတေးရတာဒီထောင်းချောင်းတေးရတာပဲဆိုပြီးတော့ तू ကမသေးခင်မှာဒီထောင်းကိုအညှိုးထားပါတာပေါ့ဘရားလောက်အောင်တော့မအညှိုးထားပြီးတော့ तू ဟာဟိုကကြီးသာတစ်ခုမဟုတ်မဟုတ်သာတစ်ခုရေးခဲ့တာအဲဒီဟိဒန္တကဟိညတောင်းမှာရွှေတောင်းကြီးတောင်းရှိတယ်ဒီတောင်းရဲ့အတောဟိုဆိုင်အနာကင်းနဲ့အသက်ရှိတယ်ဘယ်တော့မှမသေးဘူးစသည်ဖြင့်အဲ့လိုသာတောင်းရေးပြီးတော့ तू အဲ့မှာ ထားခဲ့တာထားပြီးတော့အဲ့ဒီမင်းလည်းသေပေါ့အဲ့သေပြီးတော့နောက်အဆက်နောက်မင်းတဘာထက်တက်ဒါကိုဒီစာကိုတွေးတွေးတဲ့ခါကျတော့အဲ့ဒီထောင်းအဖမ်းဖို့တဲ့မောက်ဆိုးလေးလော့အဲ့လိုနဲ့မောက်ဆိုးလေးနော်ဟိုမင်း90ပေါ့နော်မင်းပောင်း60တိတိဖမ်းတာ60တိတိဖမ်းတာဘလို့မှဖမ်းလို့မမိဘူးဒီရွှေတော်ကြီးနော်ဟိုဖမ်းလို့မမိဘူးဆိုတာဒီကြော်ဝင်းတဲ့ဟိုလဲ60ဝင်းနေအဲ့ကြော်ဝင်းတဲ့ဟိုလဲ60ဝင်းနေတက်စင်းနေနောက်ကြော်ဝင်းနဲ့လဲညိတယ်ဒါပေမဲ့အဲ့ဘူတော်ကတော့လုံးဝမမိဘူး အဘားကြောင့်လဲဆိုတော့ဗြဟ္မမန္တန်ဒီတဲ့အဲ့ဒီဥတော်ကအခုဒီပြောတဲ့ဒီကာရာဝမနမိထောဒကာမတချင်နေဝင်တဲ့အချိန်ကာမတချင်အမြဲတမ်းရွတ်လို့တယ်။နော်အချုံအောင်ကကျင်းနေပေါ့။အဲ့တော့အဲ့80မြောက်မင်းပေါ့80မြောက်မင်းဆိုတာအရှင်အာနန္ဒာအလောင်းပေါ့နော်80မြောက်မင်းအဲ့80မြောက်မင်းကြတော့တွေ့တဲ့အခါကြတော့လည်းပဲအဲ့ဒီ80မြောက်မင်းကနေပြီးတော့မှအရှင်အာနန္ဒာအလောင်းက တတိယဆောက်ထပ်တွေ့တယ်ပေါ့သူတို့ဘယင်နေအဆက်ဆက်ကထားခဲ့တဲ့ဆားတို့အခါဒါဆိုရင်တော့ဒီဥရောင်းကဖောင်း့ဥပါပဲဆိုပြီးတော့အဲ့မௌဆိုးထပ်ပြီးတော့လွတ်အဲမௌဆိုးတရားလွတ်အဲ့တော့အဲ့လက်ထက်မှာမௌဆိုးကကြတော့နည်းနည်းလေးသူကဟိုပြောမှဆိုရင်ဘုရားလောင်းကဥရောင်းအရှင်အာနန္ဒာဘယင်ဆိုတော့ပါရမီပြည့်ခဲ့တဲ့ပုဂ္ဂိုလ်တွေဆိုတော့အဲ့ဒီအဆက်မှာကြတော့ဒီဥရောင်းကဆောရီဒီဟိုမௌဆိုးကနည်းနည်းပါးပါးစဉ်းစားဉာဏ်ရှိပါတာပေါ့နော်ဘလို့စဉ်းစားလဲဆိုတော့ အဲဒီဥရောကငါကြော်ခွင်းထောင်းတယ်ကြော်ခွင်းနဲ့လဲချောက်ဆင်းတယ်ကြော်ခွင်းနဲ့လဲညှိတယ်ဒါမှမလုံอ่ะမမိဘူးเนาะဒါဆိုရင်ဒီဥရောမှာအဆောင်ကောင်းတော့မန်တန်ရန်နရာဒီအဆောင်တွေဘာတွေရှိရမလဲအဲရှိရမလဲဒါဆိုသူကအဲ့မှာဥရောကိုတွေ့ချာလေးလာကြည့်တဲ့အခါကျတော့အဲ့ဥရောကနေပြီးတော့အဲသူကမနဲ့အဲဟိုစာစာချာတွေ့တော့မှဆိုရင်အဲ့နေးမင်းကိုကြည့်ပြီးတော့မှအဲ့တွန်ကျူတာဗောသူဥရောတဘာဘောလို့တွန်ကျူတာเนาะအဲ့ဒါတွေဟိုနောက်အေယာဝယ်နေချင်းတွန်ကျူတာအဲ့ဒါကိုသူကမြင်သွားတာ အထာသူ့ရဲ့ဒီဥရောရဲ့အဆောင်ဟာဒါပဲဖြစ်မယ်။ဒါဆိုရင်ငါဒီဥရောမတွင်ကျူးခင်မှာဟိုင်းတော့ငါရနိုင်တယ်ဆိုတော့ तू မတွင်ကျူးအောင်လို့ဘာလုပ်လဲဆိုတော့ဥရောမလေးတကောင်ကိုအဲ့ဒါရှာပြီးတော့မဥရောမလေးကို तू ကလက်ဖြတ်ဟိုလက်ဖြောက်ပြီးလိုက်ပြီးဆိုရင်အဲကောင်လက်ဟုတ်ပြီးအမျိုးမျိုးသင်ပေးတာကကောင်တွင်ကျူးစေအောင်အဲသင်ပေးလို့ तू စိတ်တိုင်းကျသွားပြီးဆိုရင်အဲ့ဒီဥရောဟိုນາဖရားလုံးဥရောမင်းရဲ့နာတွားပြီးတော့မအဲ့ဒီသူနေတဲ့လိုင်ကူနားမှာအဲ့ဥရောမလေးကို ဟိုမနက်ဆောရတီနေမထွက်ခင်လောက်ထတာအဲမဦးရုံးမလေးဆောရတီအတန်သွန်းတော့ဦးရုံးမင်းကအဲ့ဒီအတန်ကြတော့လန်ကိုရီကထွက်လာပြီလို့ဟိုပြောမဆုအခုနော်တော့ဦးရီရရန်ခါတာကိုသူမယုတ်လိုက်ရဘူးပေါ့နော်မယုတ်လိုက်ရတဲ့အတော်ကြောင့်ဘို့လို့အဲ့ဒီမှာဘယ်လိုပြောမလို့မိသွားတာကြောက်ဝင်းမှာမိသွားတာအဲမိသွားတဲ့အခါကျတော့အဲ့ဒီခေါ်လာတာပေါ့မမရမင်းကြီးကိုဆက်တာအဲမင်းကြီးဆက်တာတဲ့အခါကျတော့မင်းကြီးဘာကြောင့်ဟုတ်တော့ဒါဖရားလုံးဆိုတော့လည်းအဲ့မှာဇကာပြောတာပေါ့တို့ အဲဒီလေဂျန်နီလေးကဆက်တော်တယ်မှာဇာကားပေါ်တယ်အနေနဲ့မိမကြောင့်ကျွန်ုပ်ကိုဖားရတယ်ပေါ့။အာအသင်ဦးတော်မင်းရဲ့အသားကိုစားရင်မအိုမနာမသေးဘူးလို့ဒီမှာကပီးဆာလန်မှာတွေ့လို့ဖားရတာပေါ့။အမင်းကြီးဒါဆိုရင်ကျွန်ုပ်ကိုစားမယ်ဆိုရင်ကျွန်ုပ်ကကျွန်ုပ်ကိုတက်ပြီးမှကျွန်ုပ်ကိုစားလို့ရမှာ။ဒါဆိုကျွန်ုပ်က ਧੀ မယ်။အဲ့တော့ဒါဆိုရင်ကျွန်ုပ် ਧੀ မယ်ဆိုရင်ကျွန်ုပ်ကိုအသားကိုကျွန်ုပ်ရဲ့အသားကိုစားတဲ့လူကလည်းဘာဖြစ်လို့မအိုမနာမသေးပဲရှိရမှာလဲ။ဒါလည်းလိုမေးတာပေါ့နော်။ဟိုပြောကောင်းဆိုမသေးတဲ့ ပုပ်ကိုရဲ့အသားကိုစားမှမသေးမှာဝေတေရက်ပုပ်ကိုရဲ့အသားကိုစားမှတော့ဘာလို့မသေးပဲနေမှာတုံးဆိုပြောတဲ့ခါຫມုပ်ဘူးတဲ့သင်ဦးတော်မင်းအားတဲ့ကြံတဲ့တလိ္ခ္ဆန်နေတဲ့ပို့ပြီးတော့ထူကြတယ်ရေွှေရောင်ဝင်းဝင်းတောက်နေတယ်လေးတဲ့သင်ဦးတော်မင်းအားတဲ့ဟာဆောရခါတက်တာဗောနော်ရေရွဦးတော်နေမို့ရေရောင်တောက်နေတဲ့ဦးတော်မို့လို့အဲ့တော့မှဒီခုနကတော့ဦးတော်မင်းအားနေပြီးတော့ဟာငါရေရောင်တောက်နေတယ်ဆိုတာကဒီနော်ဒီ အဒီအခုသင်အုတ်ချုံနေတဲ့ဗာဒနာတိပြီမှာပဲငါဟိုးအရင်ကစကြဝဠာမြင့်ဖြစ်ခဲ့ပူတယ်။နော်စကြဝဠာမြင့်ဖြစ်ခဲ့တဲ့အချိန်မှာငါတိုင်းသူပြီးသားတွေငါဘာသီလာလုံအောင်နော်ဩဝါဒပေးတယ်စောက်တိခိုင်းတယ်ငါကိုယ်တိုင်လည်းငါဘာသီလာကိုလုံအောင်စောက်တိခဲ့တယ်အဲ့လိုစောက်တိလာတဲ့အတော်ကြောင့်မို့လို့အဲ့ဒီတည်းကနတ်ပြရောက်တယ်ပို့နတ်ပြနဲ့ဆူနေပြီးတဲ့အခါမှာအခုနော်ဩဝါဒတစ်ခုမှအခုဥရောမင်းဖြစ်ပြီးတော့အဲ့ငါဘာသီလာလုံနေကုသူချက်တဲ့ငါရွှေရောင်အစင်းရှိတာအဲ့ဒီလိုပြောပြတယ်အာမဖြစ်နိုင်ဘူးပို့ ပြန်ရလဲတင်ဦးတော်မင်းရဲ့စကားကအရှိမရှိဘူးတသက်ပြရရင်လားဆိုရင်အေးတသက်ပြချင်တယ်ဆိုရင်အခုဒီတင်ဒီဗာရာဏဒီပ ියේ เนาะဒီကံဘောရေခံကြီးပေါ့အဲရေခံကြီးရှိတယ်ပေါ့အဲရေခံကြီးထဲမှာငါစကြဝဠာရင်းဖြစ်စဉ်ကကျွင်လေးကျွန်းကိုထက်ပက်ပြီးတော့ဟိုတွားခဲ့တဲ့ဟိုညနာ9ပါးနဲ့ဆီချေထားတဲ့ယထာရှိတယ်ပေါ့အဲဒီယထာအခုအဲရေခံထဲမှာရှိတယ်ပေါ့နော်အဲဟိုဟိုပြခဲ့တဲ့လာတွေတော့လည်းဗာတော့ဟိုဓမ္မစရိခေါန်လောင်းကြီးဆိုလား နော်ဒီပြဇွန်ောင်းချောင်းထဲမှာဓမ္မစရိခေါင်းလုံးကြီးရှိတယ်ဆိုရယ်ပြောတယ်အခုလဲအဲ့လိုပဲပေါ့တိုင်အဲ့တော့ဒါဆိုသင်ဆယ်ကြီးတွေ့မိလိမ့်မယ်ဆိုပြီးတော့ခရီးလောင်းဦးတော်ကပြောလိုက်တဲ့အခါကျတော့မှဘင်းကဆဲလိုက်တာတွေ့တဲ့အခါကျတော့မှဟာတကယ်ဟုတ်ပါလားဆိုပြီးတော့နော်အဲ့တော့မှခရီးလောင်းဦးတော်မြန်ရန်ဒီဘင်းကိုသူကအဲဟိုတရားဟောတရားဟောပြီးတော့မှသူရဲ့တူနေရာကိုသူပြောင်းသွားတာပေါ့တူနေရာကိုသူပြောင်းသွားတာအဲကြမလို့ဒီမောရတုတ်နော်ဒီမောရတုတ်ဆိုတာက တို့ပြောမှာဆိုရင်ဒါဟိုခရမဖြစ်ခင်ခရေကနပါရမီဖြည့်စင်ခရေကဟိုခရလောင်းဥတော်မီရွှတ်တဲ့တို့ဒါခရဖြစ်တဲ့အချိန်မှာပြန်ပြီးတော့ဟောကြတယ်တို့တို့ပဲအခုနပြီးခဲ့တဲ့ခန္ဓာသုတ်ကလေပဲအဲ့ဒါခရမဖြစ်ခင်ပါရမီဖြည့်စင်တော့အခရလောင်းဟာယတိဘဝယတိဆရာကြီးဖြစ်ခဲ့အယတိဆရာကြီးဖြစ်ခဲ့တဲ့ညီတော့လေပဲသူကသူ့ရဲ့တစ်ခါယတိလိုမျိုး깟တီလို့ခြံနေယတိတွေကိုအခုနခန္ဓာသုတ်ကိုသူကရွှတ်ဖို့နော်ရွှတ်ပြီးတော့အဲ့ဒီမေတ္တာထာကိုသူကအဲ့ဒီသုတ်ကိုသင်ပေးတာ เอออ่าวพระยาဖြစ်တဲ့အချိန်ကတော့မကွာအဲ့နောက်တောင်းပြန်ပြီးတော့ဒီတုပ်ကိုပြန်ပြန်ပြီးတော့ဟောတာဗော။ဒီတုပ်ကိုပြန်ပြီးတော့ဟောတာ။ဒါကြောင့်မလို့ဒီပိရိတ်ဆိုတာဗျာမပွင့်ခင်ကတည်းကကဒီပိရိတ်တွေဟာရှိတယ်ဗောနော်။ဒါကိုပြောရအောင်။အဲ့ဒါတွင်အဲ့ဒီမန္တန်လေးးးောင်း ਨੇ နော်1900နော်ဒီမௌဆိုးတွေဒီခေါင်းအောင်ဦးတော်မင်းကိုလုံးဝထမ်းလို့မရခဲ့ဘူး။လုံးဝဒါဆိုရင်အဲ့ဒီမန္တန်ဆိုတာဗာလေအခုမှဘုရားဟောမှာဗောနော်။ဒါလေးဗာလီလေးတစ်ခေါက်ဖတ်ကြရအောင်။ ဘုရေတယံသက္ခုမဧကတသာဟရိတဝဏောပထဝိပပသောပထဝိပပထဝိရဲ့ပပတာအရာပေါ့ဟရိတဝဏောပထဝိပပသောတန်တံနမတမိဟရိတဝဏံပထဝိပပသံတေယျသဂေါတာဝိဟာရေမူဓိဝတံနဂါရာပေါန့်ဖက်လိုက်မယ်ယေဗြဟ္မဏဝိတကုတဗ္ဗဓမ္မေ အေမေနမောအေသမန်ပါဠိယံတုပါဠိယံတုမောပါဠိယံတုနမတုဗုဒ္ဓနာနမတုဘောဓိယာနမောဝိမု க்த ာနံနမောဝိမုဒ္ဓိယာဣမံတောပရိတံကတဝါမောရောဆရတိဧဒနာအဲဒေါ်မေဒနတစ်ခေါက်ဆိုကြစမ်းတမဖျားဥစေတေဆက္ခုမဧကရာဇာ ရထဝဏပထဝိပပတောတန်တံနမတ ाम ိရထဝဏံပထဝိပပတံဣစ္ဆဂုတာဝိရေမူတီဝတံယေဗဟမနဝိရဂုတဗ္ဗတမိတိမိနမောတိသ္သမံပါလျံတုနမတုဗုဒ္ဓနံနမတုဗောဓိယံနမောဝိမုတ်တနံနမောဝိမုတ်တိယံဣမံတောပြိဋ္ဌံကတောဝါမောယောဆရတိဣတန မောရစရဒီဣဒံအင်းယမောရနော်နယ်လေးဟိုပြောရင်လည်းပြောရရှိတာပေါ့ဟာဖရာလောင်းကအဟိတ်တလေးဆံပဲနော်အဟိတ်တလေးဆံဆိုတာကအတိညာမမရှိတာအတိညာမမရှိတဲ့တတဝဘလိုဖြစ်လို့ဓာရီကိုဟိုရွက်ဖတ်ဓာရီပူသောဓာရီလုံနိုင်မှာတော့အဲဒီလိုမျိုးတွေလေဟိုဆောရခတက်စီယာရှင့်ရှိမှာပေါ့နော်ဒါဖရာလောင်းကပါရမီဖြည့်တယ်ဆိုတာကကုသိုလ်ပါရမီတွေကိုဒါကုသိုလ်တွေကြီးပဲ နာစီပူပြုလုပ်တဲ့အချိန်ပေါ့ကုသိုလ်တွေစီပူပြုလုပ်နေတဲ့အချိန်အတွင်းမှာပဲเนาะဒီတန်တရာရှေကြလုံးနေတဲ့အဲ့အတွက်เนาะအကုသိုလ်ကံတွေတစ်ခုဟာဝင်အကျိုးပေးလိုက်လို့ထောင်ဘဝရောက်သွားတာဒါမဲ့သူပြုခဲ့တဲ့သူတန်တရာဘဝဘဝကသူ့မှာကုသိုလ်ပါရမီတွေဖြည့်စီเนาะအများကြီးသူကကိုဖြည့်စီခဲ့တဲ့အခါကြတော့သူရဲ့အမှတ်မတင်အကုသိုလ်ကံတွေဝင်အကျိုးပေးလိုက်ပင်မဲ့လို့လည်း ဘွားဘွားကုသိုလ်ပါရမီဖြည့်စည်းဖြည့်စည်းခဲ့တဲ့ကုသိုလ်ပါရမီတွေอ่ะไอ้ตะเลษณบัวที่ป่าว่ะนะไม่เอาเหมือนโหโลโหวาวาทนาภีษอเลอถုံเนาะဓာတ်မျိုးเล็กတွေป่ะอะรายเนี่ยที่อัปมัถินตะเลษณบัวเผยสาไว้เหมือนกันเลยเปรียบตัวဖြิเนาะตัวบัวบัวปลูกแก่ไอ้ကုသိုလ်ပါရမီนี้จังไอ้หูก้าวแน่สิทธิ์แท้ฤฤတွေป่ะวาทนาสิทธิ์นี่สิทธิ์แท้อเลอถုံภีษฤญาป่าว่ะ ပါဝါရဲအဲ့တော့ကြောင့်မို့လို့နော်အဲ့လိုတလေးဆန်ဖြစ်မိမဲ့လဲပဲသူကဒီဖြင့်ဟိုအမှန်တိုင်းပြောရမယ်ဆိုရင်အဲ့လိုတလေးဆန်ဖြစ်မိမဲ့လဲပဲတာမန်လူသားတူတစ်ဖက်တောင်သူကပို့ပြီးတော့တရတယ်သူရဲ့အတိအထပါလို့လဲဆိုတော့ခုနပြောလို့ဝါဒနာဘရီဇာတက်ခံနေရပါလာရာဖြစ်တဲ့အတွက်ကြောင့်မို့လို့အဲကြောင့်မို့လို့တလေးဆန်ဖြစ်မိမဲ့သူကဟိုအမှတ်တမဲ့လုံးဝမရှိဘူး စီလို့ဝါလို့မနေဘူးစဉ်းစားတဲ့တွေးခေါ်တတ်တယ်။ဒါအစဉ်းစားတတ်တဲ့အလေးအထအလေးအကျလေးဟပါဝါတာနော်အဲ့လိုပါဝါတဲ့အတော့ကြောင့်မို့လို့ဟောသူကဒီပြောမယ်ဆိုရင်အခုလိုရွတ်ဖတ်တာတွေဒါတွေပူဇော်တာတွေကိုသူဒီလိုလောက်ရမယ်ဆိုတာတွေကိုပြီးွားတာနော်တလက်ဆံမို့လို့ဘာလို့သိတာလဲဒါတွေမလုံးနဲ့ဒါဝါသနာတာနာတော်ဘဝဘဝစီးပူးခဲ့တဲ့ကုသိုလ်ပါရမီတွေကအာလူလည်းပဲနော်ဟိုအဲ့လို ကုသိုလ်ပါရမီတွေကြောင့်အမှန်မထင်တလေးဆန်ဖြစ်လည်းပဲအကောင့်နဲ့အလေးထားပါသွားတဲ့ဆိုရင်တလေးဆန်တယ်မှာလည်းပဲသူတလေးဆန်နေဆိုရင်ထအေးနေတယ်တလို့ဆိုတလေးဆန်နေဆိုရင်လည်းပဲဆိုးဆိုးသွန်းသွန်းနေရှိတယ်ခွေထဲမှာလည်းရှိတယ်နော်ဒါသူ့ရဲ့အလေးဟိုဘဝဘဝဝါဒနာဗီဇလေးတွေကလိုက်လာတယ်လူထဲမှာလည်းပဲအေးအေးနေတဲ့လူရှိတယ်ဟိုနိုင်ပြနေရာကလူလိုက်စားဟိုနေရာကလိုက်စားအတင်းလိုက်တော့အတင်းလိုက်ရတော့မကောင်းကြန်တဲ့လူတွေလည်းရှိတယ် အဲ့လိုမျိုးပဲပေါ့လူထဲမှာလည်းရှိတယ်၊ຄວဲထဲမှာလည်းရှိတယ်၊နေရာတိုင်းမှာအကုန်ရှိတယ်ပေါ့။နော်။ဒါကြောင့်မို့လို့ဒီအလေးဆန်ဦးတော်ကဘုရားတရားတော်တွေကိုဘသူကပြောလို့တည်တာရော၊ဘာလို့မန္တန်ဖွက်ပြီးတော့ညွှန်နေတာရောဟုတ်ပါမလား။အဲ့ဓာန်မျိုးတွေဒီနေရာမှာသွားပြီးတော့တွေးလို့မရဘူး။အဲ့လိုအတွေးရှိတဲ့ပုဂ္ဂိုလ်ဒီဒီပြိတ္တောကိုရွတ်မယ်ဆိုရင်ဘာအကြိုးတွေရမှခံစားရမှာမဟုတ်ဘူး။သူ့မှာဘာပြောလို့ရောရှင်ကြည်မှုမရှိတဲ့အတွာကြောင့်မို့လို့ပဲ။နော်။ဒါကြောင့်မို့လို့ဒီဓာန်မျိုးတို့ဒီနေရာမှာပြောလို့မရဘူး။ အန္တရာသူအက္ခာကာလေလို့နာမည်ချရအောင်ဩရတယံစက္ခုမဧကရာဇာဒါလို့အနလေးတွေ့ဆိုကြရအောင်စက္ခုမအဲစက္ခုမကဘာသူကဘာသားတို့အပေးအပ်တော်မျက်စီရှိပြထားတော်မျက်စီရှိတော့ကဘာသူကဘာသားတို့သူပြဒါနေအောင်မရှိရင်ဘာမှမမြင်ရတော့ဒါကြောင့်မလို့ तू အမြင်ရတယ်ဆိုတာနေအောင်ကြောင့်ဒါကြောင့်မလို့ तू အမြင်ကိုကဘာကြီးတစ်ခုလောအမြင်ပေးတာဒါကြောင့်စက္ခုမလို့ပြောတာ သကုမာကဘာသူကဘာသားတို့အားပေးအပ်တော်မျက်စီရှိပေထားတော်ေကရဟာဇာအယောင်များတွင်ပြိုင်ပကင်တူထဲသောမင်းဖြစ်ပေထားတော်ဟရိတဝနဟရိနော်ဟရိတဆိုတာကရွှေဝနဆိုတာအစင်ဟရိတဝနရွှေအစင်နှင့်တူသောအစင်ရှိပေထားတော်ပထဝိပပပါတော်ပထဝိဆိုတာကမျိုးပေါပပတာဆိုတာကဟိုအယောင်ထွန်းလင်းတောက်ပတာမျိုးပေါ့ အတဝိပပတ်တော်မြေပြင်အနှံ့ထုံးလင်းတောက်ပပေထတော်အယံဥရတယံကိုဥရတီအယံလို့ပုတ်ခွဲရမယ်ဥရတီအယံအယံဤနေမင်းသည်ဥရတီထွက်ပေါ်လာပြီလုံးရတော့ဥရတယံပဲအယံဤနေမင်းသည်ဥရတီထွက်ပေါ်လာပြီဒါဆိုအဲ့ဒီနေမင်းရဲ့ခုံမှုတွေကဘာလဲဆိုတော့မှ စကုမာเอกရဇာခရိတဝနောပထဝိပပဗ္ဗတော်ဘယ်အရာအဲ့လေချက်ကဒီနေမင်းရဲ့ခုံပုတ်တွေပေါ့နော်နေမင်းကဘယ်လောက်ထိနော်ဒီအစွမ်းအာနုဘော်ကြည်လေဟောဒီဟောအောက်ကတချောင်းကတန်တန်နမတာမိတတမတန်တတမထိုးကြောင်နော်အဲ့လိုနေမင်းမှာအဲ့လိုခုံပုတ်တွေရှိတဲ့အဲ့တော့ကြောင့်မို့လို့နော်ခရိတဝနရွှေစင်းနဲ့တူသောအစင်းရှိသောပထဝိပဗ္ဗာတံမြေပင် အနံထုံးလင်းတောက်ပနိုင်တော်တန်ထိုနေမင်းကိုနမတမိရှ िख ောပါ၏နေမင်းမအဲ့လိုခုံပုတ်တွေစွန်းအတွေရှိတဲ့အတော့ကြောင့်မလို့တဲ့အဲ့ဒီဦးတော်ကထိုနေမင်းကိုရှ िख ောပါတယ်တဲ့နောက်အောက်ကဒီကြောင်းကားကြတော့တယေဇဂေါတဝိဟရိမှုဒီဝတန်နော်ဒါလေးကိုလည်းနေပေးမယ်တယေဇကိုတရာဣဇာလို့ပုတ်ပွဲတရာဣဇာတရာအရှင်နေမင်းဒီ ဣဇာယနေ့ခௌတာစောင်းရှောင်းအကုံဒီဖြစ်၍မယံအစ္စနုတ္တောသည်ဒီဝတန်တဏိပလောဝိဟာရီမှုချမ်းချမ်းသာသာနေကြရပါကုံအရှင်နေမင်းရဲ့အဲ့လိုအရှင်နေမင်းကိုရှို့ကိုလိုက်ပြီးပါပြီတဲ့အဲ့လိုဒါကြောင့်မို့လို့ဒီနေ့တနေ့လုံးအရှင်နေမင်းရဲ့အစောင်းရှောင်းကိုခံပြီးတော့တဏုတ္တောချမ်းချမ်းသာသာနေခြင်းပါတယ်အဲတော့ချမ်းချမ်းသာသာနေခြင်းပါတယ်ဆိုပြီးတော့သူရဲ့ စန္ဒကိုထုတ်ဖို့လားနော်အာစန္ဒဝတ်တော <c oughs> ်ကိညာမနတိတ်သတိစန္ဒအာပြင်းထန်ရံကြေ आ, ာင့်ကြလဲရှိတယ်စန္ဒလည်းပြင်းထန်တယ်ဆိုရင်မဖြစ်နိုင်စရာမရှိဘူးအဲ့ဒီဘောခါရလေးကကြတော့ခုနကဗျာလောင်းဦးတော်မြန်ကသူကနေထွက်တဲ့အခါမှာနေမင်းကိုကြည့်ပြီးတော့ရှေခူတာဥရတ္တိအယံတဲ့ဟာနေမင်းထွက်ပေါ်လာပြီတဲ့နော်ဟာမတော်ကစက္ခုမှားတဲ့ နေရွှန်းအဆွမ်းအဆိုတာလည်းပဲသူကနော်တုံးကျွန်းလင်းခိုက်တကျွန်းမိုက်ကျွန်းလေးကျွန်းရှိတဲ့နေရာမှာကျွန်းသုံးကျွန်းကိုဒုက္ခနဲ့အလင်းရောင်ရအောင်လို့ပေးနိုင်တဲ့စွမ်းရည်တက်တဲ့သူ့မှာရှိတယ်။အဲလိုအဆွမ်းတက်တဲ့ရှင်မင်းအဲလိုနေမင်းကိုရှိခိုးတာအဲတော့ဆက်ခုမှာတဲ့ဆက်ခုမှာဆိုတော့နေမင်းမှာတဲ့ဟိုဆိုလိုတာကလောကနေကပေးတဲ့အလင်းရှိမှလူတွေဟာအမြင်မျက်စိရရတယ် ဘ라우ပဲမျက်စီအကောင်ကောင်နေအလင်းရောင်မရှိရင်ဘာမှမမြင်ရဘူး။ဒါကြောင့်မို့လို့စက္ခုမားတဲ့ကဘာသူကဘာသားတွေဟို့တဲ့ဒီနေမင်းကအမြင်မျက်စီပေးထားတာဟာလေ။ငါတို့ရှစ်ခိုးတဲ့နေမင်းရဲ့ခုံဘုတ်တွေကိုဖောက်တာ။အဲ့ဒါကအေကရာဇာ။အေကရာဇာတဲ့အยาวတကားအยาวင်းမှာနေရောင်ထပ်ပိုပြီးတော့တောက်ပါတဲ့အယောင်ဆိုတာလုံးဝမရှိဘူး။ဒါကြောင့်မို့လို့အေကရာဇာတနည်းအားဖြင့်နေဆိုတာဒဇင်းနဲ့ရှိတာပေါ့နော်။ အဲဒါကြောင့်မလို့သူကအယောင်နဲ့မှတောက်ပဆုံးသောသင်းတဲ့သောအေနေမဧကရာကဟထကဟရိတဝနောတဲ့နေရဲ့အယောင်ကဘာယောင်လဲတူလဲဆိုရင်ရွှေရောင်နဲ့တူဒါကြောင့်မလို့ဟရိတဝနောရွှေရောင်နော်ရွှေရောင်အစင်းလဲရှိတယ်တဲ့ဟထကပထဝိပပ္ပတ်တော်တဲ့ကဘာမြေတခွင်လုံးကိုအလင်းရောင်တွေဖျန့်ကြပေးနိုင်တယ်တဲ့ကဘာကြီးလင်းနေတယ်ဆိုတာက နေရောင်ကြောင်းလင်းနေတာဒါကြောင့်မို့လို့ကပ္ပံကြီးတစ်ခုလုံးကိုအလင်းရောင်ဖြန့်ကျက်ပေးနိုင်တဲ့ပထဝိပ္ပဘာပထဝိပ္ပဘာတော့တဲ့အဲ့ဒီလိုဂုံတူတွေရှိတဲ့နေမင်းကိုအဲအဲ့ဒီလိုဂုံတူတွေရှိတဲ့နေမင်းကြီးကထွက်ပေါ်လာပါ बी တဲ့ဒါပေါ့နှစ်ຈောင်းပေါ့တန်တန်နမတာမီဟရိသဝနပထဝိပ္ပဘာတန်တဲ့ဒါကြောင့်မို့လို့တဲ့နော်အဲ့ဒီရွှေအစင်းနဲ့တူတဲ့အစင်းရှိတဲ့ကပ္ပံကြီးတစ်ခုလုံးကို အလင်းရောင်နေပေးနေတဲ့စွန့်ရည်တတိရှိတဲ့တန်အဲ့ဒီနေမင်းကြီးကိုနမတ ाम ိကျွန်ုပ်ရှိခိုးပါဤတေဇာခေါဒတာဝိဟာရေမှုဒေဝတန်အဲ့အဲ့လိုဒီရှိခိုးလိုက်တဲ့အတော့ကြောင့်ဒီတနည်းပတ်လုံးအရှင်နေမင်းကြီးရယ်အဆောင်အရှောင်းနဲ့ကျွန်ုပ်ချမ်းချမ်းသာသာနေရပါစီချမ်းချမ်းသာသာနေပါအာဆိုတော့သူကသူရဲ့ဆန္ဒကိုတအောက်ဆုံးအတိုင်းလေးဖြစ်ရှင်တဲ့ဆန္ဒကိုထုတ်ဖော်လိုက်တာ နော်ပြေရှင်းတဲ့ဆန္နာကိုထုတ်ခေါ်လိုက်တာဒီမှာလည်းပဲဟိုတချို့ပြောတာရှိတာပေါ့เนาะဒီနေဟိုရှခိုးတယ်အဲဟိုတချို့ဟာပါဒီနေဟိုရှခိုးတဲ့အတွက်ကြောင့်မို့လို့နော်ဟိုမရှိဒီနေဟိုရှခိုးတဲ့ဆိုရင်တရဏဂုံပြတ်တယ်ဗောနော်နေဟိုရှခိုးတဲ့အတွက်တရဏဂုံပြတ်တယ်ဒါကြောင့်မို့လို့ဒီသုတ်ကအဲမရုပ်တင်ဘူးနော်ဒီသုတ်ကမရုပ်တင်ဘူးဘာညာနဲ့ဒီလိုပြောတာတွေလည်းရှိတယ်ဗော အဲဒါတော့ဒီမှာဖះလားအောင်ဦးတော်မင်းကသူကနေကိုရှိခိုးတယ်ဆိုတာကသူကဘယ်လိုပြောမလို့အခုနေရဲ့ခုံကျေးစုတွေကိုလည်းကြည်လေသူလူလောကမှာတသီတမဲ့အရာဝှုထုမှန်တယ်မြတ်နော်အကုံလုံးအသက်ရှင်ကြီးပွားနေတယ်ဆိုတာနေရောင်ကြောင့်နေရောင်ကြောင့်အကုံလုံးအသက်ရှင်ပြီးတော့ကြီးပွားနေရတာနေရောင်ကြီးတာရမရနိုင်ဘူးဆိုရင်တသီရောတမဲ့ရောဘယ်အရာမှကြီးပွားနိုင်မှုဆိုတာမရှိဘူး အဲကြောင့်မလို့နေရလောကကြီးကိုအဲ့လောက်တည်းအကျိုးပြုတာအဲ့လောက်တည်းအကျိုးပြုရတဲ့အတွက်လောကပေါ်မှာကျေးဇူးတရားအများကြီးရှိတယ်ပေါ့နော်ကျေးဇူးတရားအများကြီးရှိတယ်ဒါို့ပဲကသူကဒီဒီအလုံးကအဲ့လိုကျေးဇူးတရားတွေအများကြီးရှိနေတဲ့အတွက်ကြောင့်မလို့သူကတန်တန်နမတာမိခရိတဝန္နပထဝိပဘာတန်နဲ့အဲ့ဒီကျေးဇူးတရားတွေကိုသူကရည်ရွယ်ပြီးတော့ရှစ်ခိုးတာပေါ့နော်ဒါကဟိုပြောမယ်ဆိုရင် ရှိခိုးတယ်ဆိုတာကဒီဒီရတနာသုံးပါးကိုပိုးပွဲစီကပ်ထားတယ်တာရဏဂုံတည်ပြီးတဲ့ပုံပို့ဟာเนาะဒီကျန်တဲ့ပုဂ္ဂိုလ်တွေကိုရှိခိုးတဲ့အခါမှာဥမာဟိုကျန်တဲ့ဘာသာပေါ့တပြင်းဘာသာဆရာတွေအဋ္ဌိတွေเนาะကျန်တဲ့ပုဂ္ဂိုလ်တွေအဲ့လိုပုဂ္ဂိုလ်တွေကိုသူကဥမာအဲ့ဒီပုဂ္ဂိုလ်တွေနဲ့တွေးလို့အဲဟိုတရားအရာသူတို့ကိုမရှိခိုးလို့မရဘူး ရှိခိုးရမယ်လို့သတ်မှတ်ထားတဲ့အတော့ကြောင့်မို့လို့ဘုရားတရဏဂုံဒီပိသာအဲ့လိုဘာသာခြားပုဂ္ဂိုလ်တွေကိုအဲဝတ်ရည်အရာရှိခိုးလိုက်တယ်သူကတရဏဂုံမပြတ်ဘူးဝတ်ရည်အရာရှိခိုးတယ်တရဏဂုံမပြတ်ဘူးသူကသတ်မှတ်ထားတာရှိခိုးရမယ်လို့သတ်မှတ်ထားတယ်ဘာသာချင်းဝတ်တစ်ခုဆိုတော့ရှိခိုးလိုက်အောင်မဟုတ်အဲ့ဒီဘာသာခြားပုဂ္ဂိုလ်တွေကကိုယ်ကတစ်ခုခုသင်ပေးတဲ့အတွက်ကိုယ်ရဲ့ဆရာဖြစ်တယ်ဆရာဖြစ်လို့ရှိခိုးတယ်ဒါလည်းတရဏဂုံမပြတ်ဘူးနော်တနည်းအားဖြင့်နောက်တစ်ခါ ဒုရဝါကကို့ကိုမရှိခိုးရင်တပ်ပြစ်မယ်နော်ချင်းချောင်းတဲ့အတော့ကြောင့်မို့လို့ကြောက်လို့ရှစ်ခိုးတာအဲအဲ့လိုရှစ်ခိုးတာတွေကတရဏကုန်မပြတ်ဘူးအရိကဟိုတန်တရာကလွံ့မြောက်ရေးကိုတန်တရာကလွံ့မြောက်ရေးဒါမှမဟုတ်ဒီမနှံ့ဖုန်ညာရရှိရေးကိုဥတီပြီးတော့မှရရှိဖို့တန်တရာကလွံ့မြောက်ဖို့အတွက်အဲမနှံ့ဖုန်ညာနေရရှိဖို့အတွက်ရှစ်ခိုးတာဆိုရင်တရဏကုန်ပြတ်တယ်ဟိုကဟုနောက်တော့ဒီလိုပေါ့နော်ဒီ တခြားအကြောင်းအဲ့တရဏဂုံကလုံမြောက်ဖို့မညံ့ပုံညံ့ရရှိဖို့အကြောင်းအလဲပြီးတော့ကြံတဲ့အကြောင်းတူအကြောင်းရှစ်ခိုးတယ်ဆိုရင်တရဏဂုံမပြတ်ဘူးအဲ့တော့အခုဒီနေမင်းရလဲပဲအခုဒီဥတော်မင်းရလဲဒီနေမင်းကြီးကိုသူကလောကကြီးအပေါ်မှာကြီးစိုးကြီးတဲ့အတော့ကြောင့်မို့လို့လောကအကျိုးကိုနော်ရှည်ရွယ်ပြီးတော့ရှစ်ခိုးတာဖြစ်တဲ့အတော့ကြောင့်မို့လို့အဲဒီနေမင်းကဟိုဘယ်လိုပြောမလဲတော့တရဏဂုံသူတရဏဂုံမပြတ်ဘူးပေါ့နော်တရဏဂုံလုံးဝမပြတ်ဘူး အဲ့လိုဆိုတော့လောကကြီးကိုအာគុပြုပြီးတော့ရှစ်ခိုးတာနေခိုးရှစ်ခိုးတာမလို့အရမ်းနာကုန်မြတ်တာပေါ့ဒါကြောင့်မို့လို့ဒါလေးကိုကြည့်ပြီးတော့အဲဒီမောရသောပရိတော်ကိုခုနကပြောသလိုပေါ့မရုပ်သိင်ဘူးဗာညာရည်နဲ့အဲသူကဟိုမပြင်းမသိင်ဘူးပေါ့အဲ့လိုပြင်းမကျင်တဲ့စိတ်တွေရှိတာရည်ခုနကပြောတဲ့အချက်တွေရှိတယ်ဆိုရင်အဲ့လိုပုံပုံမျိုးအဲ့တူဒီမောရသောပရိတော်ဒီဘယ်လိုနည်းနဲ့မှအကွယ်နော်ဒီအချုံနှောင်းကလုကင်းဖို့ဟိုအဆောင်ရှောက်မပြေးနိုင်ဘူးပေါ့အဲ့လိုဒီမှာဦးရောင်းမင်းက ဒီနေခုရှ िख ိုးုံเนี่ยตัวปี้ละဆိုတော့မပီးဘူးเนาะตัวနောက်တစ်ခါဘာလို့ထပ်ပြီးတော့ရှ िख ိုးလဲဆိုเนี่ยออกมาเนาะออกการะตะคู่เสร็จปั๊บเนาะออกการะလို့อันน่ะเลยเลยဆိုจริงๆเยพราหมณะเนาะဒီเภมณะป้อเภมณะဆိုတာชื่อมาเปิโลวิฑฒิเภมณะป้อဒီมากิเลสาเกินสิ้นไปละဒီเภมณะဆိုတာก็เภมณะโดดไล่น้อป้อโหเภมณะอกุโลเนี่ยสายเนี่ยป้อพะยายะหันดา အကုန်လုံးနဲ့ဆိုင်တယ်ပြမဏဆိုတာနော်ပုံနာခရယဟန္တာအကုန်လုံးနဲ့ဆိုင်တယ်ပေါ့ဒါပေမဲ့ဒီမှာသူ့ရဲ့ရှစ်သူ့ပဝန်းကျင်မှာရှိတဲ့ပုတ်ကလေးတွေကြည့်တဗ္ဗဓမ္မေတရားအလုံးထို့ကိုတရားမှန်သမျှကိုဝေတကူသိမြင်တော်မူပြီးတော့ရေဗြဟ္မဏတရားအကုန်လုံးကိုသိတော်မူပြီးဆိုမှာတော့အဲ့ဒီပြမဏသည်ပြောမယ်ဆိုရင်ခုနပုံနာတွေနဲ့လည်းမဆိုင်တော့ဘူးအဲယဟန္တာတွေနဲ့လည်းမဆိုင်တော့ဘူး ဘာနေပဲဆိုင်လဲဆိုရင်ဒီနေရာမှာတရားအကုန်လုံးကိုတည်တယ်ဖယားရှင်လည်းပဲဆိုင်တော့တယ်။အဲဒါကြောင့်မလို့ရေရေဗြဟ္မဏအကျင့်ဝိသုဒ္ဓိဗြဟ္မဏဝါအကျင့်ဘုရားရှင်တော်မြတ်တို့သည်တပ်ပတပ်ပဓမ္မေတရားအားလုံးကိုဝေရကူတည်တော်မူကြကုန်၏အကျင့်ကြုံလေးပဲပြည်တယ်။အဲဟိုဝိသုဒ္ဓိဗြဟ္မဏလို့ခေါ်တဲ့ဘုရားရှင်တို့တည်းတရားမှန်သမျှအကုန်လုံးကိုတည်တော်မူကြပါတဲ့။ဒါကြောင့်မ တိမေနမောတေသုဗုဒ္ဓရှင်တော်မြတ်တို့ဒီမေတပည့်တော်ဤနမောရှ िख ိုးခြင်းကိုပဋိစ္ဆန္တုလက်ခံတော်မူပါကုန်အဲ့ဒီဘုရားရှင်တွေအဲ့ကျွန်ုပ်ရဲ့ရှ िख ိုးခြင်းကိုခံယူကြပါအဲ့ဒါတစ်ဖြတ်တိမေနမောအဲ့ဒါကတေသမံပါဠိယံတေသထိုးရှင်တော်မြတ်ဖရာတို့သည်လည်းမန်တပည့်တော်ကိုပါဠိယံတုစောင်းလျှောက်တော်မူကြပါကုန် အေ oh, <c oughs> <c oughs> ာ်တ <ượng> oh, <c oughs> ော့ဒါသူဖះဟောဆက်ပြီးတော့ရှေခိုးတာနောက်တစ်ခါနမထုဗုဒ္ဓံနမောအထုဗုဒ္ဓာနံဖះရှင်တို့အာနမောရှေခိုးခြင်းတိအထုဖြစ်ပါစေတည်းနောက်တစ်ခါနမထုဘောဓိယံဘောဓိယံဘောဓိယာဆိုတာဖះရှင်တို့ဤအတိညာအာတနည်းဖြင့်ဖះရှင်တို့ရဲ့မနှံဖူညာအာနမောရှေခိုးခြင်းတိအထုဖြစ်ပါစေတည်းဖះဟုလည်းရှေခိုးတယ်အဲ့ဖះရှင်ရဲ့ညာတော်တွေကိုလည်းရှေခိုးတယ်နောက်တစ်ခါ နမောဝိမုဋ္ဌာနံဝိမုဋ္ဌာနံကိလေသာတို့မှလွတ်မြောက်တော်မူကြဂုံပြီးတော့ဘုရားရှင်တို့အားနမောရှိခိုးပါ၏။ဟောနောက်တစ်ခါဘုရားရှင်တို့ရဲ့ဝိမုဋ္တိဂုံလဲရှိခိုးတယ်။အဲဒါကနမောဝိမုဋ္တိယာဝိမုဋ္တိယာဝိမုဋ္တိ၅မျိုးပေါ့။အဲဝိမုဋ္တိယာဘုရားရှင်တော်ဘုရားရှင်တို့ဤဝိမုဋ္တိ၅ပါးအားနမောရှိခိုးပါ၏။ နော်နမောရှိခိုးပါ၏အဲတရားဒီခါရလေးထည့်ရတယ်။နော်ဒီအောက်ကခါရလေးကတော့နော်ဒါမြတ်စွာဘုရားဒီဥရောမေယအဲ့ဒီခါရလေးဒီအထိပေါ့။ဒီအထိရပြီးသွားပြီဆိုရင်ဥရောမေယအစာချထွက်တယ်ဆိုတာကိုဘုရားသားလေးဒီနှစ်ကြောင်းလေးရထပ်ပြီးတော့ခေါ်လိုက်တယ်။ဒီနှစ်ကြောင်းကတော့ဥရောမေယရဆိုတော့လည်းမပါဘူး။ဒါလေးကိုအနက်ပေးကြည့်မယ်ဆိုရင်တောနော်တောမောရထိုဥရောမေယဒီ ဣမံ ਪਰ ိတ္တံဣမောရတော ਪਰ ိယံအတ္တကိုကတ်တောပြုတော်မူ၍ဣေသနံဣေသနယအာစာရှခြင်းငာဆရတိလှဲလေ၏နော်ဒါခုနနေရင်ရှင်းခိုးတာမဟုတ်ဒါဒီဦးတော်မကအကုံလုံးအစင်မြင့်တာကြီးပဲအကုံရှင်းခိုးတာနော်အစင်မြင့်တာကြီးပဲရှင်းခိုးတာဗာဒီရှင်းခိုးလေဆိုတော့ ေဘ ్రహ్ မနာဝေရကုတဗ္ဗဓမ္မေတဲ့ဝိသုဒ္ဓိပြမ္မနာလို့ခေါ်တဲ့ဘုရားရှင်တော်မြတ်တို့ဒီတရားအလုံးကိုသိတော်မူကြပါတယ်တေမီနမောသို့ဗုဒ္ဓရှင်တော်မြတ်တို့ဒီကျွန်ုပ်ရေရှ िख ိုးခြင်းကိုခံယူကြပါဘုံတေဆမံပါဠိယံတုသို့ဗုဒ္ဓရှင်တော်မြတ်တို့ဒီကျွန်ုပ်ကိုလည်းပဲစောင့်ရှောက်တော်မူကြပါကုန်စောင့်ရှောက်ကြပါတဲ့နမတုဗုဒ္ဓနာံဘုရားရှင်တို့အာရှ िख ိုးပါဤနမတုဘောဓိယ ဘုရားရှင်တို့၏ညံတော်အားဘုရားဘုရားရှင်တို့၏မညံဖုန်ညံအားလည်းရှိခိုးပါ၏။အဲနမောနမောဝိမုဒ္ဒာနံတိလိတတော်မှာလွန်မြောက်တော်မူပြီးကုန်သောဘုရားရှင်တို့အားရှိခိုးပါ၏။နမောဝိမုဒ္ဓိယဘုရားရှင်တို့ရဲ့ဝိမုဒ္ဓိခုံလေးကိုလည်းပဲရှိခိုးပါ၏။အဲတို့အဲ့ဒီထိချွတ်တာတို့အဲ့ဒီထိချွတ်တာပေါ့။နမောဝိမုဒ္ဒာနံနမောဝိမုဒ္ဓိယအဲ့ဒီထိချွတ်တဲ့ပြီးတော့မှဘုရား အတောအိမံတောပရိဒ္ဒံကတ်တဝါမောရောစရတိအေဒနံဒီဥရိဒယံနော်နေထွက်ပြီဆိုရင်ထွက်လာတဲ့နေမင်းကိုကြည့်ပြီးတော့ဒီဥရိဒယံ ਆ နေပြီးတော့နမောဝိမု ക്തി ယာအထိကိုရွတ်ဆိုပြီးတော့အဲအစာရှာထွက်တယ်ဆိုတာကိုသူကဒီအောက်ကခါရလေးနဲ့ဒါလေးကဥတော်ရုပ်ဆိုတဲ့ခေတ်မှာပါဘုရားတတအဲဒါလေးယူပြီးတော့အစာရှာဖြတ်တယ်ဆိုတာသိစေရည်လားအဲကြောင့်အိမံတောပရိဒ္ဒံဟုကတ်တဝါမောရောစရတိအေဒနံ အဲဒီကာလာလေးကိုယူပြီးတော့အစာရှာထွက်တဲ့။အဲ့လိုယူတဲ့အတော့ကြောင့်မလို့2900ကာလာကြအောင်လို့ဒီဦးရောင်းကိုဘယ်သူမှဖမ်းလို့မမိဘူးပဲမုပ်ဆိုးမှ။ခဲမုပ်ဆိုးမှဖမ်းလို့မမိဘူးတဲ့။ဒါရီကဟိုသူကရှ िख ိုးတာလည်းပဲ။နောက်တကယ်ကိုအသိမြင့်တာတွေယူပဲရှ िख ိုးတာလေ။နေလေးရှ िख ိုးတာကြီးပြီးတော့တွေ့ပြီးတော့ကဲရက်ပြတင်လို့မရဘူး။နေရဲနောက်မှလောကုတ္တရာအရှင်သန္တာရာကြီးတွေအတွက်ဒီမှာရေဗြဟ္မဏာဆိုပြီးတော့အကုန်လုံးကိုနိုင်ရှ िख ိုးတာ။ นะโหณีโบก็တော့ลกยีด้วยแล้วตัวอสวัณရှိတဲ့ပုဂ္ဂိုလ်တွေကိုလိုက်ပြီးတော့ရှ िखོ་ တာပေါ့အဲဒီမှာလောကမှာအสวัณတတိအရှိဆုံးပုဂ္ဂိုလ်တွေမြတ်စွာဘုရားပဲဟုတ်นะမြတ်စွာဘုရားပဲအဲ့တော့ तू อ่ะဒါก็လည်းပဲเนาะ तू อ่ะထွက်ခันဒီมาတစ်ကြိမ်တစ်ခါရှ िखོ་ တဲ့ရှ िखོ་ ခြင်းတို့မဟုတ်အမြဲတမ်းကို तू อ่ะတစ်သလုံးကိုရှ िखོ་ လာတာအဲကြောင့်မလို့အလုတ်တစ်ခုကိုဘယ်အလုတ်ပဲဖြစ်ဖြစ်เนาะအสวัณတတိရှိခြင်းเนี่ยဆိုရင်တော့ အဲ့ဒီချိန်တခါလှုပ်ယုံနေတော့ဘလို့မှမရနိုင်ဘူးပေါ့။နော်အာတိဝနာတတ္တိရှိအောင်အနည်းအားဖြင့်ပြောမယ်ဆိုရင်အချိန်ချင်းနော်အချိန်များစွာလေ့ကျင့်ပြီးလှုပ်ထားမှအဆင်ပြေမယ်။အာဂန္ဓမားတွေလိုပေါ့ထူုံနေအာဂန္ဓမဖြစ်ဖို့အတွက်တခါတည်းလေ့ကျင့်ုံနေရတာမှမဟုတ်တာ။နော်အချိန်မြတ်သာကျင့်နာတာ။အဲ့တော့ဒီမှာဆိုရင်လည်းပဲဒီဦးတော်ကသူကရှေ့ကိုတဲ့ပုဂ္ဂိုလ်ကနော်ဒါဖျားရှင်နေကြည့်ပဲအကုန်လုံးတကယ်အစွမ်းတတ္တိအရှိဆုံးပေါ့။ အဲ့တော့ကိုကဟိုပြောမယ်ဆိုရင်ဥမာလူတယောက်လူတယောက်ကဘာအယည်ချင်းမှမရှိဘူးเนาะဒီဘာအယည်ချင်းမှမရှိဘူးဒါမှမဟုတ်အဲ့ဒီပုံကိုဒီเนาะဟိုတမတာနဲ့တိတယ်ဆိုရင်အနည်းအားဖြင့်တမတာနဲ့ထားပါအောင်တော့တကယ်လို့ဥမာဝုန်ကြီးတစ်ယောက်လုံးနဲ့တိတယ်ဆိုရင်သူ့မှာဘာအယည်ချင်းမှမရှိဝင်မဲ့အဲ့ဒီဝုန်ကြီးရဲ့အရှိန်နဲ့သူ့မှာအစွမ်းနေနေပါပါရလာတယ် အာနာရှိတဲ့သူနဲ့တွေ့ရင်တွေ့တဲ့လောက်သူအဆွမ်းရထားတယ်ပေါ့နောက်ဆုံးဟိုနောက်ဆုံးသမတာနဲ့တွေ့တယ်ဆိုရင်ပို့ပြီးတော့သူ့မှာအဆွမ်းတတ္တိရှိလာတယ်သူကသမတာကိုပိုင်အောင်ပိုင်အောင်ကတ်ထားတယ်ဆိုရင်နဝွန်ကြီးကိုကတ်ထားရင်လည်းပဲဝွန်ကြီးနဲ့ပတ်သက်ပြီးတော့သူ့မှာအဆွမ်းတတ္တိရှိမယ်နော်သမတာကိုကတ်လိုက်ရင်ဟောသမတာဆိုတော့သူ့မှာပို့သူ့မှာအရေးချင်းမရှိ ན་ တော့မှအဲသမတာရဲ့အရှိန်နဲ့သူ့မှာအဆွမ်းတတ္တိတွေအာနာတွေပါရလာနော်ဩသာအာနာရှိလာတယ်အဲအဲ့လိုပဲပဲဟိုဒီမှာဥတော်မင်းပင်ဖြစ်လင့်ကစား တူကဒီမှာမျက်စာဘုရားကို chain ဖမ်းများစွာရှစ်ကိုလာတဲ့အတော့ကြောင့်မို့လို့ဘုရားကိုတူကအငြင်းဆီးကတ်ထားတဲ့အတော့ကြောင့်မို့လို့အဲ့ဆိုဘုရားရှင်ရဲ့အချိန်ဟွာဓာတ်တွေနဲ့သုံးနာပြသလိုပေါ့ဒီဥရောန်ကိုနှစ်ပေါင်း800เนาะဒီမိုးဆိုးတွေဘလို့နီးနေမှဖမ်းလို့မမိဘူးเนาะဒါလေးတော့အဲကြောင့်ဘယ်သွားသွားတူကဒီဟာလေးရုပ်ပြီးတော့နမောနမဲ toByteArray မဟုတ်ဒါလေးရုပ်ပြီးတော့တွားတာပေါ့။ဒါကြောင့်မို့လို့ဒါဒါလေးကြည်ပြီးတော့ဟောကိုယ့်အနေနဲ့လည်းပဲเนาะဒီ ပဲနေအောင်ပဲတွားတွားပဲနေအောင်ပဲတွားတွားနမောနမိတ်မသွားဘူးပေါ့မှာဟိုပြင်သွားမယ်ဆိုလည်းလည်းခါလောက်သွားမှာတော့ဖရာရှ िख ိုးတွားတယ်နော်ဖေပြင်သွားမယ်ဆိုလည်းဖရာရှ िख ိုးတွားမှာဟောနောက်ပြီးတော့အဲခုနပြောလို့ပေါ့ဒီဖရာရှင့်ရှ िख ိုးတွားပြီးတော့မှာဒီဖရာအဲတေမီနမောဖရာရှ िख ိုးဘိုင်းတေသမန်ပါဠိယံတို့ဖရာရှ िख ိုးပြီးရဲ့နောက်မှာအဲဖရာရှင့်ကတပြီးတော့ဒီကိုတနည်းပတ်လုံးဆောင်းဆောင်ပါစေအဲအဲ့လိုလေးစံနာပြုဝါမယ် နော်ဆန္ဒပြုရမယ့်ဆိုရင်လည်းပဲဒါအကျဉ်းဖန်များစွာအလေးအကျဉ်းလုပ်ပြီးမှဆိုရင်ကိုလည်းပဲဒီအစွမ်းတတိယတော့ဟိုນາဖရာရဲ့ထက်ပို့ထံကတ်ပြီးတော့ဒီအစွမ်းတတိယတော့သူ့အနေသူရှိလာမှာပဲပေါ့နော်ဒါလေးကြီးပြီးတော့အဲနောက်တစ်ခါဒီဦးတော်မညာနေဝင်တဲ့အချိန်မှကျတော့လည်းပဲဒီဘက်ကသာတော့လူလူဖြစ်သွားပြီပေါ့နော်ဘာလေးပဲထူလဲဆိုရင်ဒီဘက်ကအပေတရံလေးပဲထူတာဟာလေဟိုဟိုကအဘဘုခုနာတော်က နေထွက်တဲ့အချိန်မှာရုပ်ဆိုးတဲ့အခါကဥရိတယံခုနေဝင်တဲ့အချိန်မှာရုပ်ဆိုးတဲ့အခါကျတော့သူကအပိတယံဟောအဲ့ဒါလေးပဲထူတာပေါ့အပိတယံအပိတိအယံဒါလေးကိုပုတ်ဖြဲလိုက်တဲ့အခါမှာအပိတိအယံဆိုရင်သူကအယံဣနေမင်းဒီအဲ့ဒီလိုအပိတိအဲ့နော်အယံအယံဣနေမင်းဒီအပိတိသူကဝင်ရောက်သွားပြီးပေါ့နော်အပိတိွယ်ဟိုအပိတိဆိုရင် ពឹងပြောက်កွယ်ដល់វិនិဝင်ដល់ទៅដល់អបីទីកွယ်ដល់ដល់វិនិဝင်តែឆេម៉ាអីនិមិញនេះហុយដល់អគូលើពេលទីបកាននេះប៉ារីមកស្រួលវិញលើវិញเนาะហូញ៉ែនេះពេលនិဝင်ជិញស្រួលវិញអានិဝင်ជិញអលណាស្រួលទៅដល់ពីដល់ជីតារីရှိបារីតែអលកាតាតាប៉ស័នអង្គតាមពីដល់ជីតាឯជីតាឆេម៉ាទីលោកកាណាမျိုးនេះឯយុមែស្រួលវិញនាំដល់កោអ្គណែនលីអចុធុលីឈីយុងស្រួលទីណាកាណា သူကအပေတိအရာလေးရေနောက်တစ်ခါသူကအဲဒီဘက်ကတက်တိန်လေးရေအခုနကတော့သူကဒီဘက်ကပါစီလဲဆိုတော့ခီဝတ်တန်းနေတနည်းပါလုံးတင်နေမင်းကြီးရဲ့တင်နေမင်းကြီးရဲ့အဆောင်အယောင်နဲ့ကျွန်တို့ချမ်းမြသာသာနေပြစီဆိုပြီးတော့သူစန္ဒအုပ်ထုတ်ခေါ်တာအခုဒီဘက်ဒီခါလာလေးနောက်ခါလာကြတော့အဲ့ထူတာကအပေတယံနဲ့ဒီဘက်ကရတ်တိန် အပေတယံရတ်တိန်ဆိုတာရတ်တိန်ဆိုတာကအပေတယံဆိုတာကနေပြဝင်ဝင်ပြောက်ွယ်ပီးတဲ့ဒီဘက်ကရတ်တိန်ကြတော့သူကအဲအဲ့ဒီနေဖို့ရှီခူရတဲ့အတော့ကြောင့်မလို့တင်းင်းပတ်လို့ငါတို့နေမင်းရဲ့အဆောင်အယောင်နဲ့ချမ်းချမ်းသာသာနေပြစီဆိုပြီးတော့ဒီလိုပြောတာပေါ့အဲ့တော့ခါဒီဘက်ကဒီအောက်ခါရာကြတော့သူတို့ကမာတုလဲဆိုတော့ဒီအောက်ခါရာမှာကြတော့သူကနော်ဒီအောက်ခါရေဗြဟ္မဏခါရာမှာကြတော့မောရဆရတိဧတန အသရဒိအေဒနာလေးရှိတယ်ကျန်တာတူမယ်အသရဒိအေဒနာလေးအဒီအပေါ်ဒီဘက်နေဝင်ချိန်မှာရှစ်ခိုးတဲ့နေရာမှာတော့ဝါသမကပိနော်ဝါသမကပိဝါသံအကပိအနော်မကပိလို့ခွတ်မှာဗန်တဲ့ဝါသမကပိလို့ခွတ်ပါဝါသံအကပိအဲ့တော့ဒီအတောတော့ဒါလေးကိုအနပ်ပေးတဲ့အခါမှာဆိုရင်တော့ဒီကိုအကျန်တဲ့ဟာတွေအပေါ်ဟာတွေကအနက်ကအတူတူပဲဒီဝါသံ အကပယဝါတံဝါတံဆိုတာကနေတာပေါ့နော်နေတယ်ဆိုတာနေဟိုခုနဥတော်မညာအဋ္ဌံတတ်တာကိုပြောတာဝါတံအဋ္ဌံတတ်အချင်းကိုဝါညာအချင်းကိုအကပယပြုလိဗီအဲ့တင်နေမင်းနော်ဟိုဟိုခုနပြောတဲ့ဒီကာရနှစ်ကာတာကိုရုပ်စုပြီးတော့အဲကွာညာအဋ္ဌံတတ်တယ်ဒါဒီအဘောကာရလည်းပဲခုနအတိုင်ပဲနေမင်းကိုရှင်းဖို့တာပေါ့ဝင်တော့တဲ့နေကိုကြည့်ပြီးတော့ရှင်းဖို့တယ် ဒီအောက်အခါခါကြတော့အခုနဗျာရှင်တွေဘောရှိရခါနာနဲ့အတူတူပဲဗျာရှင်တွေကိုရရှိခိုးတာအဲ့တော့အဲ့လိုရရှိခိုးတဲ့အတော့ကြောင့်မို့လို့နေမင်းတိ့တဲ့နော် sorry ဒီဦးတော်မင်းတိ့ဘေးအန္တရယ်လုံးဝกินနေအချုံအောင်ောင်ကလုံးဝလုတ်กินနေဘလို့နီးနေမှာဖန်စီချုံနှောင်လို့ကိုမရဘူးတဲ့နော်ဒါလေးကိုကြည်ပြီးတော့အချုံနှောင်กินနေတယ်ဆိုရင်အဓိကကတော့ဗျာရှိခိုးတာပဲနော် ဘေးအန္တရယ်ကင်းကျင်နေဆိုရင်ဘေးအန္တရယ်ကင်းပြီးတဲ့ပုံကိုခုနကတော့ဥတော်မင်းပြောတယ်လို့ပေါ့။ဒါငါအတာ쌓ရင်မအိုမနာမတိဘူး။အဲ့လိုကြရတဲ့ဆိုတော့သင်ကငါအတာ쌓ရင်ငါတိရမလဲ။တိရမဲငါအတာကို쌓ပြီးတော့သင်ကမတိဘူးဆိုတာဖြစ်နိုင်ပါမလား။မတိတဲ့ပုံကိုရဲ့အတာကို쌓မှသင်မတိမှာဟော။ဟောဒီလိုပြော။အဲ့အဲ့လိုပဲပေါ့။ဟောဘေးအန္တရယ်ကလုံကင်းကျင်နေဆိုရင်လုံကင်းပြီးတဲ့ပုံကိုရှ िख ိုးမှဘေးအန္တရယ်ကလုံကင်းမှာပေါ့။ဟမ်။ နော်ပုဆန့်တောင်းနေဆိုတာတော့မှပုဆန့်ရှိတဲ့ပုံကိုစီကတောင်းမှပုဆန့်ရပုဆန့်မရှိတဲ့ပုံကိုစီကသွားတောင်းလို့ဘာပုဆန့်မှမရမှာမဟုတ်ဘူးဘေးအန်နေရမလုကင်းတဲ့ပုံကိုယ်တွေစီကိုသွားရှစ်ကိုနေလို့ကိုယ်ပွံနေလို့ဘာအန်နေမှာကင်းမှာမဟုတ်ဘူးဟောဒါကြောင့်မလို့ဒီဂါရာလေးနှစ်ဂါရာကိုえခုနာကိုကြည့်ပြီးတော့နော်ဒါကိုနန်လေးဟိုကောက်ချက်နန်လေးကိုယ်အတူယူမယ်ဆိုရင် နော်ဒီဦးရောင်းကိုကြည့်ပြီးတော့အတွေ့ယူမယ်ဆိုရင်ဟိုဖခင်အယုံပြူပြီးတော့ဖခင်အယုံပြူမယ်ဖခင်ကိုရှိခိုးပြီးတော့မှအယောင်းဝယ်လေးလုပ်မယ်စီဝါးရည်လေးလုပ်မယ်မနက်အရာထာပြီးဖခင်ရှိခိုးပြီးအဲဖခင်ရှိခိုးပြီးတော့မှကျန်တာတွေလုပ်မယ်ဆိုရင်အဲအဲ့ဒါဒီမောရတုံနဲ့မြည်ပြီးတော့အချုံအောင်နေရဟာဟိုပြေးနိုင်တာပေါ့မနက်အရာထားတဲ့အချိန်မှပြနေအောင်အယောင်းဝင်တဲ့အချိန်မှပေါ့အဲဒါမျိုးလေးတွေနဲ့ဒါကဟိုပြောမယ်ဆိုရင် ပါလို့လို့နမောနမိတ်မလို့ခေါင်းနဲ့ဘုရားတရားအာယုံနဲ့အဲလို့တာဗောနော်တတိနဲ့နေတတိနဲ့လို့ပြီးတော့အဲ့လိုရတနာသုံးပါးရေခုံကိုအမြဲတမ်းအဲအောက်မေဆင်ကျင်ပြီးတော့နေမယ်ဆိုရင်အဲ့ဒါအခုငါပြောတဲ့ဒီဥရောမင်းလိုပဲလို့အကျိုးတရားတွေရနိုင်တာဗောနော်ဒါကြောင့်ရှင်ဒါမောရတုတ်အမောရဘုရတစ်ခေါက်ပါဠိတစ်ခေါက်ဖတ်ပြမယ်ပူရင်တံဗောဓိတံပါရိနေဘတံမောရယောနိယံ เยนะตันวิหิตารักขังมหาตตังวนิสระศิระตังวายมันตัปิเนวตถไคํตุขันนิดุพรหมมันตันติอขตังปริฏฏันตังพะนะมะเหโพระเตยันสัพพุมะเอกะราสาหะริตาวันโนปะฏะวิปะปะปะโตตันตังนะมะตัมมิหะริตาวอนันปะฏะวิปะปะปะตัง အေဇာဂေါတာဝိဟာရေမူဓိဝတံဣဗေရှင်ဗြဟ္မဏဝိရဟုတဗ္ဗဓမ္မေတေမေနမောတေသမန်ဘာလယန္တုနမတုဗုဒ္ဓနာနမတုဘောရိယာနမောဝိမု க்த ာနံနမောဝိမုတိယာဣမံတောပရိဒ္ဒံကတဝါမောရောစရတိဣဒနာ နမောအဘိဒယသက္ခုမဧကရာဇာအရိသာဝဏောပထဝိပပတောတန်တံနမတမိခရိသာဝနံပထဝိပပတံတေဇာဂௌတာဝိဟာရေမှုရတ္တေယေဘုရဟမနဝရခုတ္တဗ္ဗဓမ္မိေမိနမောတေသမံပါဠယံတုနမတုဗုဒ္ဓานံနမတုဘောဓိယာနမောဝိမု க்த านံနမောဝိမုတ်တိယာ အေမန္တောပရိတံကတဝါမောရောဝါတမကပိမောရာတုဒ္ဒံနှိဋ္ဌိတံအဲ့တော့ဒီနှစ်ခါရမှာမနဗဖြုတ်တဲ့ခါရနဲ့ညနေပဲယူတဲ့ခါရနော်အဲ့ခါရနှစ်ခါရအထူးလေးကဒီဘက်ကဥရိတယံရှိမယ်ဒီအောက်ကဒိဝတံရှိမယ်နော်ဒါဆိုဟိုဘက်ကကျတော့အဲ့ဒီမှာဥရိတယံနေရာမှာအပေတယံရှိမယ်ရတိန်ရှိမယ်အဲ့နှစ်ခုပဲထူမယ် အောက်ဃာရအတွက်အဲနောက်တစ်ခါအောက်ဃာရအတွက်ကြတော့ဒီမှာမောရဆရတိဣဒနာเนาะတနည်းအားဖြင့်ဆရတိဣဒနာပေါ့ဒီအောက်ဃာရမှာဆရတိဣဒနာရှိမှာဒီဘက်ကဂာရမှာကြတော့ဝါတမကပ္ပိရှိမှာအားလုံးပဲတွေ့မှာနောက်ကျန်တာအိတ်ဃာရတွေကအတူတူပဲနောက်အတူတူပဲဒါမို့ဒါလေးကို ဟုတ်ဒီတော့ကိုနားလဲသွားပြီဆိုရင်ဗာပဲလှုပ်လို့အဖေရတရားတန်တာကိုအာယုံကြည့်ပြီးတော့ဒီကဘုရားရှိခိုးတာပဲပေါ့နော်ဘုရားရှိခိုးပြီးတော့မှကိုယ်လှုပ်ရှားကြရရေလှုပ်မယ်ဆိုရင်အဲဒီတော့ရအကျိုးအနေနဲ့ရရှိနိုင်ပါတယ်အနေနဲ့ patient နဲ့အကျိုးတရားတွေပေါ့အကန့်ဒီနေ့တော့မောရတော့ပြီးပြီမနက်ဖြန်မှဝတ်တတော့ဆက်အောင်တော့ကြရတော့